လမဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆရာမြူကိုအလင်ကရေးသားထားတဲ့ဆုံးမချိန်စာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်မှခီးသွားလာခြင်းကိစ္စကြီးတွေမပေါ်ပေါက်တဲ့အတွက်ရိုးမတော်တွင်းမှာဒါလှည့်လေအမဲပြက်လျက်ရှိနေပါတယ်တာဝါနဲ့မဲလုံးမှာလည်းကျွန်တော်နောက်မှအမဲပြက်လိုက်ပြီးညနေဆောင်လူငယ်တဘာဝတောက်စားကကောင်မလေးမြောက်ပူပန်းနေတယ်တခုသောနေ့မှာဘကူရိုးမဘက်မှာဧည့်သည်တစုကျွန်တော်ရွာကိုရောက်လာကြတယ်ကျွန်ုပ်မှာဧည့်သည်များကိုရင်နွေးချမ်းနဲ့မြောက်ချေးကားဖြင့်ဧည့်ခံတည်ခင်းခြင်းဖြစ်ပါတယ်။မြောက်ကကျွန်ုပ်ဖြစ်ခြင်းမဟုတ်ဘူး။တာဝါနဲ့မဲလုံခွေးများဖြင့်အမဲလိုက်ထွက်ကြရမှရလာတဲ့ချေးကားဖြစ်ပါတယ်။မြောက်ချေးကားစားလို့ရတဲ့မြောက်မှာတခြားမြောက်မှာမြောက်ညိုးလို့ခေါ်တဲ့တပိတ်တာကြော်ခန့်ရှိမြောက်မျိုးစားဖြစ်ပါတယ်။မြောက်ချေးကားကိုတခြားရာသီထံຫນွေဥရာသီမှာစားတော့ကြတယ်။မြောက်ညိုးမှာရွက်နှုတ်ဝေတဲ့ຫນွေဥကာလာမှာအရွက်များကိုစားတဲ့မြောက်မျိုးဖြစ်ရာမြောက်ညိုးရလာမှာကအစာအင်ကိုခွဲထုတ်ခါပြုတ်ပြီးအတွင်းမှာအစာဟောင်းများကိုယူရတယ်။အစာဟောင်းတွေကလက်ဖက်လိုရှိနေတယ်။အဲ့ဒီအစာဟောင်းတွေကိုစီကျက်တော်မြေပဲနှမ်းများဖြင့်တုပ်စားရတယ်။ခါစိတ်စိတ်အရသာရှိတဲ့မြောင်ချေးခါမှာစိုင်းနှစ်သက်သူများအတွက်အလွန်စားကောင်းတယ်။ကျွန်ုပ်တို့ဟာလက်ဖက်ချောက်ကြက်ကြခတ်ထားတဲ့ရင်းနှွေးချမ်းပူပူတဖူဖူမှုတ်တောင်းလိုက်။မြောင်ချေးခါကိုအမီးဖြင့်အနေငယ်စားလိုက်ဖြင့်အင်းရှိကွပြက်မှာစကားဝိုင်းဖွဲ့နေကြတယ်။ဦးလေးနမေကဥတ္တမောင်မှာမောင်ဖိုးတေလိုင်းကိစ္စကတော့ဒီကဆက်တဲ့ထေမောင်းဆုံမှုကိစ္စပါဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ခင်ဗျကျွန်တော်ကိုမိတ်ဆက်လာသူမှာအသက်50ရွယ်လူကြီးတစ်ယောက်ဖြစ်ပါတယ်ဆက်တဲ့ထေဇော်မိုးဆိုသူကအသက်35ရွယ်လူတစ်ယောက်ဖြစ်ပါတယ်သူ့မျက်နှာကအိပ်ပြက်အစားပြက်ရှိဟန်မျက်ကွင်းတွေကညူကနှစ်ထင်တွေချောင်ကျနေတယ်ပူပင်သောကတစ်ခုရောင်းနေဟန်ကသူ့မျက်နှာမှာအရှိတ်လာထင်နေတယ်ကျွန်တော်တက်နိုင်တဲ့ကိစ္စဆိုရင်ကူညီပေးပါမယ်ဒါပေမဲ့ပြဿနာတော့ရုံရုံကြည်ကြည်နဲ့အမှန်တိုင်းပြောဖို့လိုလိမ့်မယ်လို့တတိပေးထားပါရစေ။ကျွန်တော်စကားကြောင့်ဥတက်မောင်နဲ့ကိုဇော်မိုးခေါင်းကျက်ဆိုင်တီတူစကားဆိုကတခဏမျှငြိမ်းချသွားတယ်။ပြီးနောက်ကိုဇော်မိုးမှတခုခုဆုံးဖြတ်ချက်ချလိုက်ဟန်ကျွန်တော်ကိုစကားဆိုလာတယ်။ဒီပြဿနာရဲ့အစားဟာလွန်ခဲ့တဲ့တစ်နှစ်လောက်ကစတယ်ပြောရလိမ့်မယ်ကိုဖိုးတေ။တကယ်တော့ဗျာအခုပြဿနာတွေဖြစ်ရတာကျွန်တော်လောဘတက်မှုကြောင့်လည်းပါပါတယ်။ဖြစ်ပေါ်ကဒီလိုဗျာကျွန်တော်ကတိတ်ဆိတ်ငြိမ်သက်စွာဖြင့်ကိုဇော်မိုးပြောလာတဲ့ဇလန်းကိုနားစင်နေမိတယ်။ဇော်မိုးတို့မှာဘကိုးတိုင်းမှာမဇလီဆိုတဲ့ရွာကြီးတစ်ရွာမှာနေကြသူတွေဖြစ်ပါတယ်။ဇော်မိုးမိမတွေကစံဆက်စီဆက်ပိုင်ရှင်တထေးတချွေများဖြစ်ကြတယ်။ဇော်မိုးမှာမွေးချင်းအကိုတယောက်အမတယောက်ရှိကဇော်မိုးကအငယ်ဆုံးဖြစ်ပါတယ်။ဇော်မိုးမိမတွေမှာသားသမီး၃ယောက်အိမ်အောင်ကြတဲ့အခါအမွေတွေကိုညီတူမျှတူခွဲဝေလာတယ်။သားသမီး၃ယောက်မှာဇော်မိုးမှာစီးပွားအမြင်ရှိသူဖြစ်အားလုံးသတ်မှတ်ချီးကျူးခံရတယ်။ရရှိလာတဲ့အမွေတွေကိုအရင်တည်းကမြေပဲဝယ်လောင်စပန်းဝယ်လောင်ကကိုရိုင်းချိတ်ခွဲပြီးကုန်သေးပွဲစားတွေကိုရောင်းချရာသူဝယ်လောင်စဉ်ဈေးထက်နှစ်ဆကျော်ခန့်အမြင့်ရပြီးစီးပွားရေးမှာတနည်းတခြားတိုးတက်လာတယ်။သုံးလေးနှစ်ခန့်အတွင်းကန်စားတာလည်းကောင်းစီးစနစ်ကြကြလည်းလောက်ကန်တက်သူမို့စီးပွားရေးတက်လာခြင်းဖြစ်တယ်။ဇော်မိုးဇနီးမယားအမိမာမေသူလို့အမည်ရပြီးသူတို့မှာသားတစ်ယောက်သမီးတစ်ယောက်ရှိတယ်။ဇော်မိုးဇနီးမေသူမှာမဇလီရွာသူမဟုတ်ပဲပကူးရုံမတောင်ချင်အနေထက်နဲ့ပင်ရွာသူတယောက်ဖြစ်ပါတယ်။ဇော်မိုးမှာစီးပွားရေးလုပ်ငန်းကိုတိုးချဲ့ရန်စဉ်းစားရာဇနီးမယားရွာမှာစီးပွားရေးလုပ်ငန်းတိုးချဲ့ရန်ကြံစီစိတ်ကူးရန်နေရာရှာရာစီဇက်ဆန်ဆက်တည်ထောင်သူမရှိတဲ့ဇနီးမယားရွာထက်နဲ့ပင်မှာတည်ထောင်ရန်စိတ်ကူးရှိနေတယ်။မိသူအမျိုးများကလည်းတရွာလုံးနှီးပါမို့သူစီးပွားရေးကိုနှောက်ယှက်ရန်ပြုမဲ့သူအတွက်စိတ်ပူရန်မလိုတဲ့အတွက်ပူပြီးဆင်ပြေနေတယ်။ဒါကြောင့်ထက်နဲ့ပင်ရွာမှာမြေနေရာတည်ရန်နေရာလိုက်ရှာရာကျဲဝန်းတော်မြေနေရာတစ်ခုသွားတွေ့တယ်ဆက်ယုံတည်ရန်လုံသမားတွေတန်းလျာဆောက်ရန်ကုန်ပစ္စည်းတွေကိုထားရန်အဆောက်အုံတွေဆောက်ပြီးအစဉ်ပြေမဲ့မြေနေရာမျိုးဖြစ်ပါတယ်ဒါပေမဲ့ပြဿနာတစ်ခုတော့ရှိနေတယ်ထိုနေရာမှာနေထိုင်သူရှိနေခြင်းကြောင့်ဖြစ်ပါတယ်ပိုင်ရှင်ကိုဈေးကောင်းပေးဝယ်ပြီးရပါမယ်ပိုင်ရှင်ကမြေပိုင်ရှင်မဟုတ်ဘူးနေသူမရှိတဲ့နေရာမှာကာလရှင်နေရာမှာမြေပိုင်အဖြစ်နေရာယူထားခြင်းဖြစ်ပါတယ်ထိုနေရာကိုထက်နှက်ပင်ရွာသားတွေကဖုံးဆိုးမြေလို့ခေါ်ကြတယ်ရွာနဲ့ခြေကျဲတနားရီသွားမယ်အရင်မှာတရှိရဲ့နေရာဖြစ်တယ်။ဖုံးဆိုးမြေလိုခေါ်ရခြင်းမှာအကြောင်းရှိတယ်။တပင်ကြီးတွေကျဲပါပြီးချိန်ပင်စူးပင်နွေးပင်တွေဖြစ်တောထနေတဲ့နေရာမျိုးဖြစ်တယ်။ဖုံးဆိုးမြေကိုရွာသားတွေကတကူးတကခုတ်ထွင်စိုက်ပျိုးသူမရှိ။စိတ်မဝင်စားပဲစွန့်ပြစ်ထားကြတယ်။လွန်ခဲ့တဲ့3နှစ်ကထိုနေရာကိုလင်မယား2ယောက်ရောက်လာကြတယ်။အသက်40ကျော်လင်မယားဖြစ်ပြီးသားသမီးမရှိလင်မယား2ယောက်ထဲဖြစ်ပါတယ်။လင်ဖြစ်သူအမည်မှာတင်တောင်းလို့အမည်ရပြီးစနီးဖြစ်သူအမိမာရင်ရွှေလို့ခေါ်ရကလွဲလို့တခြားအကြောင်းတွေကိုဘယ်သူမှမသိကြဘူး။သူတို့ဘယ်ရက်ကလာပြီးနောက်ကျောင်းဘယ်လိုရှိတယ်လဲကိုမသိကြခြင်းဖြစ်ပါတယ်။
လင်မယားနေရာမှာနေထိုင်သူမရှိတဲ့ဖုံးစိုးမြေမှာအိမ်ငယ်တစ်လုံးစောက်ပြီးနေကြတယ်။ထန်းနှပင်ရွာသားတွေနဲ့အဆက်ဆက်မလုပ်ဘူး။လူအပ်တာတွေရွာကိုလာဝဲတာကလွဲလို့ရွာသားကြီးနိုင်ကြီးများမှာဝင်ရောက်ပါဝင်ခြင်းမရှိဘူး။တိကျနေသူများဖြတ်ပါတယ်။လင်မယားနှစ်ယောက်ရောက်ရင်မှအလွန်လိုက်ဖက်တဲ့ပုံစံမျိုးရှိတယ်။တင်တောင်းမှာအရက်ပူပူအသားမင်မင်ဗလာတောင်တောင်ဖြတ်ပါတယ်။မျက်နာကလေးက၄တောင်ဆက်ဆက်ပုံစံမျိုးရှိကအာဖရိကသားများလိုလိန်ကောက်နေတဲ့သဘင်နှစ်ဖူးမောက်မှာမျက်လုံးပြူပြူနှာခေါင်းပေါ်ပေါ်ပါစက်ပြပြပုံစံရှိကမျက်နာမှာကလန့်ဖြတ်ဓာတ်တရံကြီးတစ်ခုရှိတယ်။အင်ကြီးဝတ်တယ်လို့မြင်ဘူးတာမရှိပါဘူး။အယောင်ကြီးညက်ပစိုးကွက်ကျဲတစ်ထည်ကိုဒူးတီတူတူဝိတ်ကဓမ္မကြီးတစ်လက်ခါမှထိုးပြီးသွာလာနေတဲ့တင်တောင်းထန်းနှပင်ရွာကိုရှောင်းလာရင်တင်တောင်းကိုတွေ့တဲ့ကလေးတွေကလမ်းပေါ်မှာမစော့ရဲကြပဲနီးစက်ရအိမ်များကိုဝင်ပြေးကြတယ်။ခွေးတွေတောင်အမိကောက်ကခြံအတွင်းမှာဟောင်းဝင်ကြတယ်။တင်တောင်းကဘသူ့မှာဂရုမစိုက်ဘူး။ညနေသားတီတီနဲ့သူလူအပ်တာဝေယူပြီးတော့ပြန်တက်တယ်။အဓိကဝေယူတာကအရက်ဖြစ်တယ်။ရင်ရွှေမာကခေါင်းမလျှော်စီမထည့်တာကနှစ်ဘလောက်ကြာပြီမသိတဲ့။သပင်ဖိုးရုပ်ဘာရကိုအမြဲတစေကြောပေါ်ဖြန့်ချထားတတ်တယ်။မျက်လုံးကဆွေဆောင်ကသွားခေါ်တယ်။ညထေးသေးထမင်းကိုရင်ရှားဝတ်ထားတတ်တယ်။စကားပြောရင်အစဲစုံလေးပါမှပြောတတ်သူလည်းဖြစ်တယ်။သူတို့နှစ်ယောက်စားတော့ရဲ့အတွက်အလုတ်ကင်မှာတားတက်လုပ်ငန်းဖြစ်တယ်။ထန်းနှပင်ရွာမှာအစပထမတားတက်လုပ်ငန်းလုပ်ကင်သူမရှိပါဘူး။ရွာမှာပွဲလန်းတပင်ရှိပါကဝမ်းများကိုအနေငယ်လက်ရဲဇရဲရှိသူများဝိုင်းတက်ကအသားပေါ်ကြတယ်။နေ့စဉ်အသားပေါ်တယ်လို့မရှိဘူး။တင်တောင်းတို့လင်မယားရောက်လာချိန်မှာတင်တောင်းမှာရွာရဲ့လွတ်နေတဲ့အလုပ်ဖြစ်တဲ့တားတက်လုပ်ငန်းကိုယူလိုက်တော့တယ်။အစပထမဝက်ဝယ်ပြီးတက်တဲ့အလုပ်သာလုပ်ပေမဲ့နောက်ပိုင်းနွားတက်ခြင်းလုပ်ငန်းများလုပ်ကင်လာတယ်။ဝက်ပေါ်တဲ့အလုပ်ကိုမနက်ပိုင်း၄နာရီမှထလုပ်ပြီးမိုးလင်းတာနဲ့အားလုံးအပီစီဝမ်းတွင်းကလေးစားအသားအယိုများသူအတွဲနဲ့သူအတင်းဖြစ်နေတယ်။ရင်ရွှေမှာအသားတွေကိုထန်းနှပင်ရွာမှာမနဲ့စောစောသွားရောက်နေ။ရောင်းမကုံလုံးပူရှံတဲ့အသားတွေကိုတင်တောင်းမှာတခြားရွာများကိုသွားရောက်တက်တယ်။တားတက်ခြင်းလုပ်ငန်းကိုသူတို့အိမ်နဲ့မနီးမဝေးမှာပြုလုပ်တဲ့အတွက်ထိုနေရာမှာရင်မဲရိုင်းတွေအုပ်စုလိုက်ရှိနေကအပုံးနဲ့နေမခံရက်နိုင်အောင်ရှိနေတယ်။တခြားသူတွေမှာတားတက်လုပ်ငန်းလုပ်တဲ့နေရာမှာဖြတ်သွားရင်တော့အနက်မခံနိုင်ကြပါမယ်။တင်တောင်းတို့လင်များမှာဘလို့မှခံစားရဟန်မပြပါဘူး။အစားတောက်ပိုင်းနဲ့ပတ်တန်လဲလင်မယားနေအောင်စလုံးအစားကျူးသူတွေဖြစ်တယ်။တင်တောင်းဆိုရင်မကြက်တကြက်အသားတွေကိုအရက်နဲ့မြည်နေတက်တယ်လို့ရင်းရွှေကလည်းမြည်ရင်းနှိုက်စားနေတက်တယ်။ဖုံးဆိုးမြေမှာအစားပထမတွေကတရဲချောက်တယ်လို့နာမည်ကြီးတဲ့နေရာဖြစ်တယ်။ညာရေးညတာဆိုရင်တယောက်တည်းဖြတ်သွားဖြတ်လာဝင့်သူမရှိတဲ့နေရာပါ။ထိုနေရာမျိုးမှာတားတက်လုပ်ငန်းလုပ်တယ်ဆိုတာကပရလောကသားများနဲ့ကျင်းတွေပေါ့တွေ့ရှိရမှာသိကြနေတယ်။တင်တောင်းတို့လင်မယားတပတ်ခန့်အထိတားတက်ခြင်းအလုပ်လုပ်နေပေမဲ့အနောက်ရှာမကြုံရသေးဘူး။ပထမဆုံးနွားတက်တဲ့နေမှာအနောက်ရှက်စကြုံတော့တယ်။ထိုနေ့ကပထမဆုံးနွားတကောင်အမဲပေါ်မဲ့နေမို့ညနေနိုင်ခန့်မှာတင်တောင်းမှာနွားကိုနှဖားမှာကင်ဆွဲကတက်မဲ့နေအောင်ဆွဲသွားတယ်။ဇနီးဖြစ်သူမှာမီးထုတ်ကင်ကရှေ့မှာတွားနေတယ်။နွားကအချိန်ပေးအမဲဖြတ်ရမှာမို့စောပြီးတက်ဖြတ်ရန်လုံနေကြခြင်းဖြစ်ပါတယ်။နွားမှာသူ့ကိုတက်တော်မှောက်သိနေရမို့ခြေစုံကန်ကရက်နေပေမဲ့နှဖားချို့ကိုဆွဲနေရမို့နာကျင်သောကြောင့်နှာတရှူရှူမှုတ်ကလိုက်ပါနေရပါတယ်။နွားမှာသူ့ကိုတက်တော်မှောက်သိနေရမို့ခြေစုံကန်ကရက်နေပေမဲ့နှဖားချိုးကိုဆွဲနေရမို့နာကျင်သောကြောင့်နှာတရှူရှူမှုတ်ကလိုက်ပါနေရတယ်။တင်တောင်းမှာနွားတက်ခြင်းအတွက်လက်ရင်သူမို့ဂျိုးနှချောင်းအလေကိုပစိမ့်နဲ့သုံးလေးချက်ထုကတက်ဖြတ်လိုက်တယ်။မြင်းနေအောင်သွေးထားတဲ့ဓမ္မကြီးဖြင့်နွားကိုအမေးဖြတ်နေချင်းဇနီးဖြစ်သူရင်ရွှေကမီးတော့ကန်ကအလင်းပြပေးထားတယ်။ကိုတင်သာဟိုမှာဘာကောင်ကြီးလဲမသိဘူးနွားချီကိုလာဆွဲနေတယ်ဖုံးစိုးမြေမှာထွက်လာတဲ့ကြောင်မက်ဖွယ်ရုပ်သွင်ပြင်းမဲနနဲ့အကောင်ကြီးတစ်ကောင်မှတင်တောင်းအကျန်းထည်ခုတ်ထားတဲ့နွားနောက်ခြေတချောင်းကိုလာဆွဲနေတော့ရင်ရွှေကမြင်ကတင်တောင်းကိုပြောလိုက်ရခေါင်းငုတ်ကအလုံးလုံးနေတဲ့တင်တောင်းလှိတ်ကြည့်လိုက်ရနွားခြေထောက်ဆွဲနေတဲ့မကောင်းဆိုးဝါးကောင်ကြီးကိုတွေ့လိုက်ရတယ်ငါသာလာလူစားနေတဲ့မကောင်းဆိုးဝါးတိကျရောပေါ့ကွာကဲတင်တောင်းမှဒေါသတကြီးကျင်းဝါပြောဆိုပြီးဓမ္မကြီးဖြစ်မကောင်းဆိုးဝါးလက်ကိုပြေးခုတ်လိုက်ရမကောင်းဆိုးဝါးလက်ကိုဓာတ်ထိသွားပြီးဆွဲထားတဲ့နွားကြက်ကိုလွှတ်ချပြီးတော့အတန်နဲ့ကြီးဖြစ်အော်ကြီးတန်ပြူနေတယ်။တင်တောင်းမှဓာတ်နဲ့ထက်မှန်လိုက်ခေါ်ရဖုံးစိုးတော်တွင်ပြေးဝင်သွားတယ်။နောက်တစ်ခါဆိုရင်လက်ကိုမခုတ်ဘူး။လယ်ပြင်ကိုခုတ်လို့တရေပေါ်ဝကပါကျွတ်သွားမယ်။တတိရှင်နောက်တစ်ခါလာခဲ့ကြ။ဟုတ်ပါအငဲ့ပြက်ကောင်းနေ။နောက်တစ်ခါလာရင်လယ်ပြင်ပြောင်းသားခုတ်လိုက်ကိုတင်တောင်း။တင်တောင်းတို့လင်မယားမှာထိုးများသည့်ဇရိုက်ကျန်းတဲ့လင်မယားဖြစ်တယ်။တရေသစီကိုလင်သားမကြောက်တာမဟုတ်ဘူး။ဇနီးဖြစ်သူလည်းအကြောင်းလည်းမရှိသူဖြစ်ပါရင်နောက်ရက်များမှာတင်တောင်းဓာတ်ချက်ဖြင့်လေပင်ပြက်မှာစိုးကြောက်သလားမဆိုနိုင်ဘူး
ဘယ်မကောင်းဆိုးမှရှောင်မလာကြတော့ဘူး။ရင်ရွှေနဲ့ပတ်သက်ပြီးပြောစရာနောက်တစ်ချက်ရှိတယ်။ရင်ရွှေထံအသားတွေကိုအကျွေးယူကြပေမဲ့ဘသူမှအကျွေးမပေးဘဲမထားဝင်ကြဘူး။မထားဝင်တဲ့အကြောင်းတရားတွေကလည်းရှိတယ်။တခါကရွာထဲမှာမိန်းမတစ်ယောက်ရင်ရွှေထံမှာအသားအကျွေးယူကညနေအသားဖို့လာကောက်ရင်ပြောတယ်။ညနေဆောင်ရင်ရင်ရွှေအကျွေးသွားတော့တဲ့အခါမရှိသေးလို့မပေးနိုင်ကြောင်းစကားပြောလာတယ်။ထိုမိန်းမကလည်းရွာထဲမှာခက်ဆွတ်စွာနှုတ်သီးကောင်းရှာပါမိန်းမတစ်ယောက်ဖြစ်တယ်။ရေရွှေနဲ့ထုံမင်းမှာခွန်ကြီးခွန်ငယ်စကားများကြရင်နင်တို့မိသားစုတွေစားထားသမျှအသားကအပင်ဖြစ်ပါစေ။ရေရွှေမှာမြေကြီးကိုဖနှောက်နဲ့ပေါက်တတွေးထွေရင်ကျိန်စဲကထွက်တယ်။တိုက်ဆိုင်သလားတကယ်လားမဆိုနိုင်ဘူး။ညရောက်တဲ့အခါထုံမိသားစုတိမ်လုံးဘိုက်အောင်ပြီးတော့လူးလိမ်နေကြတယ်။စေးတိုက်လို့လည်းမပြောက်ဘဲမခံမရက်နိုင်အော်ဟစ်နေကြတဲ့အတွက်လူကြီးတွေစဉ်းစားရချက်ကုန်တယ်။နောက်ဆုံးရေရွှေပြဿနာကျတာကိုသိတဲ့အိမ်နီးနားချင်းတွေကရေရွှေနဲ့ထုံမင်းမှာပြဿနာတက်ကရင်ရွှေကျိန်သွားတဲ့အကြောင်းပြောလာကြတယ်။လူကြီးတွေကလည်းတယောက်တည်းမဟုတ်ဘဲတိမ်လုံးဘိုက်အောင်နေကြတဲ့အတွက်ရင်ရွှေပြုစားထားတာဟုတ်လို့ဟုတ်ညာဝတ်သားဘူးသွားပြီးကပြည်ရပြည်ကြောင်းသွားပြောကြတယ်။ရွာလူကြီးတွေဖုံးစိုးကုန်းမှရွာကိုပဲမရောက်သေးမီ။ဘိုက်အောင်ကတဝဝနဲ့ထိုးအပ်နေကြပါတယ်။ရွာသားတွေကထိုးမိသားစုအန်လိုက်တဲ့အံဘက်တွေကိုကြည့်ကမျက်လုံးအပြူသားဖြစ်အံ့ဩကုန်ကြတယ်။အံဘက်တွေကအသားစာအပုပ်သိုးတွေသပင်ချီထွေးတွေဖြစ်နေရကြောင်းပဲ။ထိုချိန်မှစပြီးရင်ရွှေမှာစုံမတယောက်ဖြစ်တရွာလုံးကြောက်လန့်ကဘသူမှအကျွေးမပေးဘဲမနေဝင်ကြတော့ဘူး။ရင်ရွှေနဲ့ပြဿနာဖြစ်မဲ့အရေးဝေးဝေးမှရှောင်ကြတယ်။ယခုဇော်မိုးမှာအဲ့လိုကြောက်စရာလင်မယားနဲ့ထိတ်တိုင်စုံနေရပြီဖြစ်ပါတယ်။ဇော်မိုးအနေနဲ့သူစည်းဝါးအတွက်ချေကိုက်မဲ့အရေးအတွက်နေသည့်အတားစီကိုမစိုးရင်ဆိုင်ရန်တွေးထားတယ်။ဒါကြောင့်ကျေးရွာလူကြီးတွေကိုတွားရောက်စည်းရုံတော်တယ်။စပားဆက်စီဆက်တဲ့လင်ရွာမှစပားနှမ်းမြေပဲတွေကိုတခြားနေရာကိုသွားရောက်စရာမလိုပဲသူ့ဝယ်မှာဖြစ်ကြောင်းစက်ရုံမှာအလုသမားတွေကိုရွာသားတွေကိုအလုပေးခေါ်ခိုင်းမှာဖြစ်ရရွာသားတွေလည်းအလုရမှာဖြစ်ကြောင်းပြောလာတယ်ဇော်မိုးပြောစကားကတဘာဝကျနေတဲ့ပြင်တရွာလုံးအဆင်ပြေမဲ့အရေးမို့ရွာလူကြီးတွေကတင်သောင်းတို့အိမ်ကိုသွားတော်တယ်တင်သောင်းတို့လင်မယားအိမ်ကိုရောက်တဲ့အခါဓာသေးကြောက်ပေါ်သူ့ဓမ္မကြီးတင်ပြီးတွေးနေတဲ့တင်သောင်းကိုတွေ့လိုက်ရတယ်မလာစဘူးအလာထုလို့ကျောက်အိမ်ကိုရွာကလူကြီးတွေရောက်လာကြပါလားကျုပ်ဘာမှမလုပ်ထားဘူးနော်။တော်ပြောပုံကကျုပ်ပဲအပြစ်လုပ်ထားတယ်လို့ကျုပ်လည်းဘာအပြစ်မှမလုပ်ထားပါဘူးတော့။လင်ယောက်ျားကရွာလူကြီးများရှိဓာကင်ရက်ကမခိုးမခန့်ပြောနေချိန်နောက်ဖေးမှာထမင်းချက်နေပုံရတဲ့ရင်ရွှေမှာလည်းရောင်းမကြီးကိုကင်ကအိမ်ရှိထွက်လာရင်ပြောလာခြင်းဖြစ်ပါတယ်။အပြစ်လုပ်ထားလို့လာတာမဟုတ်ပါဘူးကွာ။မင်းတို့ပြောစရာရှိလို့ရောက်လာတာပါ။ကိစ္စတော့မင်းတို့အခုနေတဲ့နေရာကတို့ရွာအပိုင်းမင်းဒီတော့မင်းတို့ဒီနေရာကဖယ်ခိုင်းခြင်းနဲ့ဘာကျုပ်တို့ဒီမှာနေလာတာ3နှစ်3မှမကတော့ဘာလို့ဖယ်ပေးရမှာလဲမဖယ်နိုင်ဘူးဗျာရှင်တို့မတရားမပြောကြနဲ့ဒီနေရာကဘသူအပိုင်းမှာမဟုတ်ဘူးဆိုတာကျုပ်တို့သိတယ်မတရားလာမလုံနဲ့ရင်ရွှေတို့ကအသက်ချင်းလဲဖို့ဝမ်းမလဲဘူးနော်မင်းတို့လင်မယားကိုထိုက်တဲ့ငွေကြေးတချို့တခြားနေရာတစ်ခုမှာနေဖို့အတွက်စီစဉ်ပေးပါမယ်တခြားနေရာလည်းမနေနိုင်ဘူးဗျာဒါကျုပ်တို့အပိုင်းမြေခင်ဗျားတို့နောက်ထပ်ဘာစကားမှလာမပြောကြနဲ့တော့ကျုပ်စိတ်တူလိုက်မလွဲဘူးနော်ကျုပ်ချန်နေအခုထွက်သွားကြတင်သောင်းတရားဓမ္မကြီးတရံရံပြောဆိုကျိန်းမောင်းနေရကြောင့်ရွာလူကြီးများနဲ့ဇော်မိုးမှာတင်သောင်းချန်နေမှာသူ့ထက်ကအလီမြန်ထွက်လာကြရတယ်။ပေါင်းဇော်မိုးရဲ့လက်လျှော့ပါတခြားနေရာတစ်ခုရွေးပါဥတို့အစဉ်ပြောင်းလှုပ်ပေးပါမယ်။ဒီလူကဘလို့လူများလဲကျေးရွာလူကြီးတွေကိုတော့မလေးစားနဲ့ဗျာ။နောက်ပြီးရွာခံသားလည်းမဟုတ်ပဲညီနေရာလူပြီးလူမိုက်လာလုံနေတယ်။ဒီလိုကောင်စားမျိုးနဲ့ဘသူကဖက်ပြန်ခြင်းမလဲဇော်မိုးရဘေးနေရာကလွင့်လာမှမသိတဲ့ရေမျောကန်းတင်လင်မယားတွေရွာလူကြီးတွေကတခြားနေရာရွေးချယ်ခိုင်းပေမဲ့ဇော်မိုးကလက်မလျှော့ဘူးဖုံးစိုးမြေကိုမရမကယူမဲလို့စိတ်ပိုင်းဖြတ်ထားတယ်ဌာနပင်ရွာလူကြီးများနဲ့ပြဿနာဖြစ်ပြီးတလားလောက်ထိတင်သောင်းတို့လင်မယားအသားတွေလာမရောက်တယ်လို့ရွာထဲကိုလည်းမဝင်ကြဘူးအသားတွေတခြားရွာကိုသွားရောက်တယ်လို့အရင်နဲ့အိမ်သုံးဆောင်များလည်းတစ်ဖက်ရွာမှာဝေးလာတတ်တယ်ထက်နပင်ရွာသားများအတွက်မနေ့ပိုင်းအချိန်ထူးဆန်းတဲ့သတင်းတစ်ပုဒ်ကတရွာလုံးပါဆက်ပြားမှာရေပန်းစားနေတယ်။တင်သောင်းတစ်ယောက်တစ်ဖက်ရွာကိုသွားတဲ့နေရာမှာဓာတ်တရားများနဲ့တေဆုံးနေရကြောင်းပဲ။ညာကလေးကပင်တေဆုံးဟန်ရှိပြီးခန္ဓာကိုယ်အနှံ့ဒဏ်ရာပရပွားများဖြင့်ရရက်ဆက်ဆက်အသက်ခံထားရခြင်းဖြစ်ပါတယ်။ရင်ရွှေတစ်ယောက်သူ့ယောက်ျားအလောင်းဖက်ကိုကသူ့ယောက်ျားကိုတက်သွားသူတွေကိုချိန်စားတိုက်နေတယ်။ရွာသားတွေကထိုလင်မယားကိုကြည့်မရတဲ့အတွက်တင်တောင်းတည်တဲ့အတွက်ဘသူမှဝမ်းနေခြင်းမရှိဘူး။ကိုယ်ရမှာအာရဝမ်းသာကြောင်းပြောနေကြသေးတယ်။တကြီးခေါ်လို့မတက်တာပဲ
မြေချင်းတူပေးရသူတယောက်နှစ်ယောက်ကလွဲလို့တင်သောအတုပမှာ၆ကတိတ်ဆိတ်စွာပြီးဆုံးသွားတယ်။ရင်းရွှေမှာယောက်ျားမြေစာပုံကိုဖတ်ငုံလိုက်သူ့ယောက်ျားကိုတက်သွားသူများကျင်းစဲလိုက်နေရှိနေတယ်။တင်သောတေပြီ၃ရက်ကြာရင်းရွှေမှာဖုံးဆိုးတောကိုပြောင်းရွှေ့သွားကတင်ငိုင်းကုန်းနဲ့မနီမဝေးမှာတဲထိုးနေရတယ်။သူမယောက်ျားမရှိတဲ့ဖုံးဆိုးမြေမှာမနီလိုရာကြောင့်ဖြစ်ရန်တူကြောင်းရွာသားတွေပြောနေကြတယ်။တင်သောကိုဘသူတက်သွားတယ်လဲဆိုတာကိုလည်းအထုတလည်းစုံစမ်းခြင်းမပြုဘဲထားလိုက်တယ်။ဖုံးဆိုးမြေမှာတင်သောတို့လင်များထွက်သွားခြင်းကဇော်မိုးအတွက်ဝမ်းသာစရာဖြစ်နေတယ်။ဖုံးဆိုးမြေကိုရွာမှလူငါးများဖြင့်ရှင်းလင်းလိုက်တယ်။တင်သောတို့အိမ်ကိုလည်းမီးတင်ရှို့လိုက်ကြတယ်။တင်သောတို့အိမ်မီးတင်ရှို့တဲ့နေ့ကရင်းရွှေတယောက်အဝေးမှာစိမ့်စိမ့်ကြီးလာကြည့်နေတယ်။ဒါပေမဲ့ဘာစကားမှမဆိုဘဲလှည့်ပြန်သွားတာကြောင့်ရွာသားများပင်အံ့ဩကြတယ်။အရင်ကဆိုရင်စဲဆိုချိန်မောင်းနေမဲ့ရင်းရွှေတယောက်ချစ်ခင်ပွန်းဆုံးပါသွားခြင်းအတွက်အကူမရှိလို့စိတ်သက်ကြသွားပြီလို့အားလုံးကခက်ပေါ်ပေါ်တွေးလိုက်ကြတယ်။ဟိုရခင်ကချုံနယ်ပိတ်ပေါင်းများဖြင့်လူသူအယောက်ပေါင်နေတဲ့ဖုံးဆိုးမြေမှာတလကျော်အတွင်းဆန်းဆက်ဆီဆက်အလုသမားတန်လျာများပေါ်ထွန်းလာတယ်။နေဘက်မှာဆက်တံများဖြင့်စုံညံနေကအလုသမားတွေကလည်းကိုစီတာဝန်များဖြင့်လှုပ်ရှားတက်ဝင်နေတယ်။ဇော်မိုးတရာသူ့လုပ်ငန်းခွင်ကိုကြည့်ကချင်းနဲ့စွာပြုံးနေတယ်။ရာသီကလည်းစပားပေါ်ရရာသီမို့ထက်နေပင်ရွာသားမကရွာနီးချုပ်ဆက်မှာစပားမှန်သမျှဒိုင်းကန်ဝင်နေရစပားလာရောက်နဲ့လှဲတွေကလည်းမပြတ်တမ်းရှိနေတယ်။အစစရရအလုံးအစင်ပြင်းနေပြီလို့ဇော်မိုးတွက်ထားပြီးမှမထင်မှတ်ထားတဲ့ကြောက်လန့်စရာပြဿနာဆိုးကြီးတစ်ခုပေါ်ပေါက်လာတယ်။စက်ယုံမှာညာဘက်ကင်းဆောင်ရန်လုံသမားနှစ်ယောက်ကိုအလှည့်ကြအမြင်ထားတယ်။တခြားသူတွေအိပ်ပေမဲ့ကင်းသမားနှစ်ယောက်မှာအိပ်ဆက်ခွင့်မရှိဘူး။စက်ယုံတွင်ပျောက်ရှာပစ္စည်းတွေကများလာကြအောင်စောင့်ကြံ့နေရတယ်။ကင်းတော်ဝင်ကြသူမှနောက်နေ့အလုပ်ဆင်းစရာမလိုပဲတနေကုန်အိတ်ခွင့်ရှိတယ်။ကြောင်းလန့်စရာအဖြစ်ဆိုကြီးကြုံရတဲ့ညာကင်းတော်ဝင်ကြသူမှမောင်ထွေးနဲ့ဝင်းစော်ဖြစ်တယ်။အားလုံးအဲ့ချိန်မှာသူတို့နှစ်ယောက်မှလက်နေဓမီတဝင်းဝင်းနဲ့စက်ယုံကိုလှည့်ပတ်နေကြတယ်။မောင်ထွေးရတညာလုံးမအိတ်ပဲဒီလိုကြီးနေရာမှာပြင်းစရာကြီးကွာ။ပြင်းရင်လည်းစောက်ရမှာပဲကွာ။စက်ယုံထဲမှာပျောက်စရာတွေအများကြီး။တခုခုသာပျောက်သွားရင်ငါတို့ရောနိုင်မှာမဟုတ်ဘူးဝင်းစော်။ငါအဲ့တန်းသွားပြရအောင်ကွာပြီးရင်ငှက်သားနဲ့ထမင်းချက်စားကြမယ်ဆက်ရုံကိုထားပြီးအဝေးကြီးသွားလို့မရအောင်လေဝင်းစောတိတ်မဝေးဘူးကွာဟိုနားအပင်မှာညနေဆောင်ကဂျူးနှစ်ကောင်အဲ့တန်းဝင်သွားတာတွေ့လိုက်ရတယ်မင်းမီထိုးပြီးငါပြစ်မယ်ဒီလောက်တောင်ပြောမရတာသွားကွာသွားဝင်းစောရဲ့အဆွဲကောင်းမှုကြောင့်မောင်ထွေးတယောက်ငှက်အဲ့တန်းပြရင်လိုက်ခဲတော့တယ်ဆက်ရုံနဲ့အနေငယ်သာလှမ်းနေအုံထဲပင်ပေါ်မီထိုးရှာကြည့်ရဂျူးနှစ်ကောင်အဲ့နေတာတွေ့လိုက်ရတယ်မောင်ထွေးမှဂျိုးတက်တဲ့မိထိုးထားရဝင်းစော်မှဂျိုးဆိုင်နေရကိုချိန်ရပြက်ခတ်လိုက်တယ်။ဝင်းစော်ပြက်ပြီးတပြိုင်တည်းမောင်ထွေးကလက်နှိပ်ဓမီကိုမိမိတ်လိုက်တယ်။ဒါမှသာတခြားတစ်ကောင်မှအဲ့ရနိုးလာချိန်ဘာမှမသိဖြစ်နေမှဖြစ်ပါတယ်။ဝင်းစော်ပြက်ချက်ကဂျိုးကိုထိပ်ပြီးပြုတ်ကျလာတန်ကြားရတယ်။မောင်ထွေးကနောက်တစ်ချိန်မိဖွင့်လိုက်ရဒီကောင်နဲ့ကြံခဲ့တဲ့ဂျိုးမှတောင်ချင်းမြောင်ချင်းရှိနေရဝင်းစော်မှနောက်တစ်ခေါက်လှည့်မြန်စွာပြက်ချလိုက်တယ်။ကြံနေတဲ့ဂျိုးကိုလည်းထိမှန်ကပြုတ်ကျလာတာမို့နှစ်ယောက်သားပျော်သွားကြတယ်။အပင်အောက်ပြုတ်ကျနေတဲ့ဂျိုးတွေကောက်ယူရန်အပင်အောက်စီကိုမောင်ထွေးမှဟိုဒီလိုက်ကြည့်နေရ။မြင်လိုက်ရတဲ့မြင်ကွင်းကြောင့်နှစ်ယောက်သားပါးစပ်အဟောင်းသားအံ့ဩသွားရတယ်။သူတို့တွေးလိုက်ရတာတွေကတစ်ခုလုံးအရေပြားမပါရဲရဲနေနေကသွေးကြောကြီးတွေမြင်နေရတယ်။ဥကောင်းမှလည်းအရေပြားဆွဲခွာထားသလိုရဲရဲနေနေတယ်။မျက်နှာပြင်ကလည်းအယိုးစုမျက်နှာလုံးရှိနေပြီ။မျက်ခုံမပါတဲ့မျက်လုံးကြီးတွေကပြူးကျဲကအပြင်ကိုပြုတ်ကြတော့မလားထင်နေရတယ်။နှာခေါင်းနေရာမှာအပေါက်နှစ်ပေါက်ကိုတွေ့နေရတယ်။နှကန်းသားများမရှိလို့အကျဲသားပေါ်နေတဲ့သွားတွေကငမန်းသွားလိုခြုံထက်စွာရှိနေကြတယ်။ထိုကြောင့်မဖွေရအကောင်ကြီးမှာစောင်းကြောင်ထိုင်ခေါင်းငုံလျက်ဂျိုးငှက်တကောင်ကိုက်ဖဲ့စားနေရမှာမိအောင်ကြောင်ပြန်ကြည့်လာရမှာရုပ်ကိုတေချာမြင်တွေ့လိုက်ကြရ။နှစ်ယောက်သားတစ်ခဏကြောက်လန့်စိတ်ဖြင့်ကြောင်ငင်းနေချင်းကြောင်လန့်စရာအကောင်ကြီးမှသူနဲ့အနီးဆုံးမှာရှိတဲ့မောင်ထွေးထံကိုလွှားကနေခုံဝင်လာတယ်။ဝင်းစော်ကုပောင်းအားကြောင်လန့်ဘွယ်အကောင်ကြီးအရှိန်ဖြစ်ခုံဝင်လာမှုကိုအမတ်တမတ်နေမိတဲ့မောင်ထွေးမှနောက်ကိုပြစ်လဲသွားတယ်။နောက်ဆင်းတဲ့မြေကြီးထီကမူးဝင်နေတဲ့မောင်ထွေးပြန်မထလာမီလေဘင်းကိုကိုက်ဆွဲလိုက်ရလေဘင်းအသားတွေကြောက်စရာကောင်ကြီးပါစက်အတွင်းပါသွားပြီးသွေးတွေလည်းငေါက်ကနေပန်းထွက်လာတယ်။မောင်ထွေးရဲ့အကူကြီးတောင်းတဲ့နောက်ကျစွာအော်ဟစ်တံဝင်းစော်ကြားနေရပေမဲ့တကူကပဲတရေကြောက်တက်တဲ့သူမို့တငယ်ချင်းကိုကူညီဖို့မတွေ့ပဲစခန့်ကိုခြေကုံတုပ်ပြေးပါတော့တယ်။ကြောက်လန့်အကောင်ကြီးမှာတိတ်ငက်လက်သေးလိုလက်သေးတွေနဲ့မောင်ထွေးဘိုက်ကိုကုတ်ဆွဲကခွဲနေတယ်။သူ
ွေးတန်တရရဲ့ဖြင့်ပိုက်ပွင့်သွားချိန်ဘိုက်တွင်လက်နိုင်ပြီးအသေးကိုအားကုန်ဆွဲဖြုတ်ကာလက်ပြန်နှုတ်ချိန်မှာတဆက်ဆက်တုံနေတဲ့မောင်ထွေးရဲ့အသေးပါလာတယ်။မောင်ထွေးအစကနာကျင်တန်ပြုတ်ကရုံးကန်អော်သေးပေမဲ့နောက်ပိုင်းအတန်တိုးလာတယ်။အသေးဆွဲဖြုတ်ခရချင်းခန္ဓာကိုယ်တဆက်တုံကငြိမ်ချသွားတယ်။ကြောင်းလန့်စရာအကောင်ကြီးမှာတဆက်ဆက်တုံနေတဲ့မောင်ထွေးအသေးကိုငြိမ်ရရှက်ရကြိုက်ဖက်စားနေပြီးကုံတော့ကဥရီကိုဆွဲထုတ်စားနေပြန်တယ်။ဝင်းစိုတယောက်ကြောင်းလန့်မှုကြောင့်အတန်မင်းမထွက်နိုင်ပဲသူ့နေရာဆက်ဝင်းအတွင်းကိုပြေးလာတယ်။ဇဝင်းအတွင်းကမီးလင်းနေတယ်။ငှက်ပြတဲ့နေရာနဲ့စက္ကန့်ဟာမဝေးတာကြောင့်မောင်ထွေးနာကျင်စွာအော်တန်ကြောင့်အအေးဆက်သူတချို့နိုးလာကြချိန်မှာဝင်းနေကိုပေါ်ဝမနိုင်ပစိုးမနိုင်ပြေးလာတဲ့ဝင်းစော်တွေ့လိုက်ရတယ်။ဝင်းစော်ဘာဖြစ်လာလဲ။မောင်ထွေးရောမတွေ့ပါလား။ဝင်းစော်မှာကြောက်လန့်မှုကြောင့်အတန်ကြာစကားမပြောနိုင်ပဲရှိနေရမှာမောင်ထွေးကိုကြောက်စရာအကောင်ကြီးတစ်ကောင်ကြိုက်သွားတဲ့အကြောင်းပြောပြတယ်။ဝင်းစော်စကားဆုံးအလုံးလှုပ်လှုပ်ရွရွတယောက်တစ်ပေါက်စူညံစွာနဲ့ဒေါက်တာလက်နက်များကိုင်ကလူစုပြီးတော့မောင်ထွေးရှီယာကိုလိုက်သွားကြတယ်။မောင်ထွေးကသူ့ရရင်အတွင်မချိမဆန်အသက်ပြောင်းလျက်ရှိတာကိုတွေ့လိုက်ရတဲ့အပြင်ဦးအသေးတွေဖောက်စားခံထားရတာကိုအားလုံးထိတ်လန့်သွားရတယ်။မောင်ထွေးကိုတက်ဖြတ်သွားတဲ့အကောင်တော့မတွေ့ရတော့ဘူး။ဝင်းစော်မောင်ထွေးကိုဘာကောင်ကြိုက်သွားလဲ။မင်းအမြင်မှားပြီးမကောင်းဆိုးရလို့မြင်တာလား။အမြင်မှားတာတော့မဟုတ်ဘူးဗျ။တကယ်ကြောက်စရာအကောင်ကြီးတကောင်ကြိုက်သွားတာဗျ။ကြုံမျက်လုံးနဲ့တက်အမြင်ခဲ့တာ။မကောင်းဆိုးရတက်တယ်လို့မဖြစ်နိုင်ပါဘူးကွာ။ပုံစံကြည့်ရတာမင်းတို့တောမောက်တယ်လို့ဖြစ်ပြီးအသားစားတလေးဆန်တကောင်ကိုကြောက်စရာအကောင်တကောင်လို့မြင်နာနေမယ်ကြုတ်မလင်ဘူးဗျမောင်ထွေးကိုတက်သွားတာတတော်ဝါမဟုတ်ဘူးဗျမကောင်းဆိုးပါဗျတခြားသူများကမောင်ထွေးကိုတက်သွားတာကသားစားတောတတော်ဝါတကောင်လက်ချက်လို့ထင်နေကြတယ်ဒါပေမဲ့မောင်ထွေးကကြောက်စရာမကောင်းဆိုးပါလို့အခိုင်အမာဆိုနေတယ်ကဲကဲညင်းမနေကြနဲ့တော့ရွာလူကြီးတွေသွားခေါ်လှုပ်စရာရှိတော့ဆက်လို့ရမယ်ဇော်မို့လည်းလှမ်းအကြောင်းကြရမယ်အလုတ်သမားကောင်းဆောင်တာတီးကအစီအစဉ်ပြောလာခြင်းဖြစ်ပါတယ်။ဇော်မိုးမှာထန်းနဲ့ပင်နဲ့မက်စလီကုန်းကိုကူးချီတန်းချီတွားလာနေပြီးဆန်ဆက်စီဆက်ကိစ္စဝဝဝကိုအလုတ်သမားကောင်းဆောင်တာတီးကိုလွှဲအပ်ထားတယ်။တာတီးမှာမိသူအကိုရင်းလဲဖြစ်ရာရုံကြီးအားကိုရသူတယောက်လည်းဖြစ်ပါတယ်။ရွာလူကြီးမြောက်သွားခေါ်ပြီးရောက်လာချိန်မှာမောင်ထွေးကိုဘလူတေးတလဲမင်းမြတ်ရဝင်းစော်မှာသူမြင်ခဲ့ရတာကိုပြောပြတယ်။ဒါပေမဲ့ရွာလူကြီးတွေကလည်းမောင်ထွေးပြောစကားကိုယုံကြည်မရှိဘူး။မောင်ထွေးကိုအသားစားတောတတော်ဝါတကောင်တက်ဖြတ်သွားတယ်လို့သာထင်နေကြတယ်။ဝင်းစော်တောမောက်ပြီးအမြင်အာရုံမှားခြင်းလို့သာသတ်မှတ်လိုက်ကြတယ်။မောင်ထွေးလောင်းကရုပ်ပြက်စင်ပြက်ဖြစ်နေရမို့စက်ထားရမဖြစ်နိုင်တော့တာမို့ညာရင်းချင်းတချို့ရန်တင်းညိုင်းကိုယူဆောင်လာခဲ့ကြတယ်။တင်းညိုင်းကအဝင်မှာရင်းရွှေနေတဲ့တဲပေးမှာဖြတ်လျှောက်ကြမှာရင်းရွှေမှာစီမီးကွက်ကြီးကင်ကအာရချေနဲ့ဟန်ပြုံးနေတာကိုတွေ့လိုက်ရတယ်။မောင်ထွေးလောင်းမှာစိမ့်သည့်အလောင်းမှုမြင်မမြုပ်ပဲမိတဲ့ကြိုရန်ရွာမလူကြီးတွေပြောတာကြောင့်လိုက်ပါလာသူတွေကတင်ညာအတွင်းရသမျှထင်းကြောက်တွေကိုရှာဖွေနေကြချင်းဟာလုကြပါအောင်အမလေးဗျအလောင်းကြီးထလာလို့မိတဲ့ကြိုမဲ့နေရာမှာချထားတဲ့မောင်ထွေးအလောင်းကြီးမှာတောင့်တောင့်ကြီးထရက်လာရအလုံးအလက်တကြားရွတ်ရွတ်တဲတဲဖြစ်ကုန်ကြတယ်ဘိုင်ကြီးပွင့်ထွက်ကမျက်လုံးတည်ကြီးများဖြင့်ရှိကလေပင်တစ်ဖက်ဘီးကိုစောင်းနေတဲ့မောင်ထွေးပုံစံအသက်ဝင်ကထရက်လာမှုကြောင့်အလုံးအလက်တကြားဖြစ်ကမောင်ထွေးနဲ့ဝေးရောင်ပြေးလွှားကုန်ကြတယ်။ဘလောက်ပဲတတိကောင်းသူမဆိုယခုလိုအချိန်မျိုးရုတ်တရက်ကြုံရရင်သွေးပြက်သွားနိုင်တဲ့အချိန်မျိုးဖြစ်တယ်။ဟဲ့ကောင်လေးဒါဖောက်ဝင်တာလွတ်ပေးလိုက်လို့မဖြစ်ဘူးအ мян ဖမ်းထားကြ။လွတ်သွားလို့ဖမ်းမမိရင်ရွာအတွက်အန္တရာယ်ရှိနိုင်တယ်။အတွေ့အကြုံရှိရဲ့လူကြီးတယောက်ပြောလာတဲ့စကားဖြစ်တယ်။ကဲကွာထင်းကြောင်လိုက်ရှာနေတဲ့အလုသမားကောင်းဆောင်တာတီးမှအကြောင်းလန့်နေသူမို့ဒိုးတချောင်းကိုင်ကဖောက်ဝင်နေတဲ့မောင်ထွေးရှိရာကိုပြေးသွားရင်နောက်ကျောကိုရိုက်ချလိုက်တယ်။ဟင်?မောင်ထွေးမှာအရိုက်ခံရမှုကြောင့်လဲကြမသွားပဲ။နောက်ကိုလှဲ့ကရုတ်တရက်လှင်းမြန်စွာဖြင့်ဓာတိလဲပြီးတော့သူ့လက်နက်ဖက်နဲ့ညှစ်လိုက်တယ်။ဓာတိမှာမောင်ထွေးလက်ကိုဆွဲဖြုတ်ရန်ကြိုးစားပေမဲ့အောင်မြင်ခြင်းမရှိဘူး။အလွန်တန်မာတဲ့လက်နက်ဖက်အားကြောင့်အသက်ရှူချက်ကမျက်လုံးကြီးတွေပြူးနေရော်တယ်။ဟဲ့ကောင်လေး၊ဘာရဲ့ကြည့်နေကြတာလဲ။ဓာတိတည်တော့မယ်။ဝိုင်းကိုကြလေကွာ။ရွာလူကြီးတယောက်အော်ခဲ့တတိပြီးတော့မှတခြားသူတွေလည်းတတိဝင်လာကြပြီ။ဖုတ်ဝင်ပူးနေတဲ့မောင်ထွေးကိုဝိုင်းဆွဲနေကြတယ်။မောင်ထွေးမှာဖုတ်ဝင်ပြီးအလွန်တန်မာနေရကြအောင်လူ၃၄ယောက်ဝိုင်းဆွဲဖြုတ်တဲ့အခါမှာဓာတိလေပင်ကိုညှစ်ထားတဲ့လက်တွေပြုတ်ထွက်သွားတယ်။ရုံးကန်နေတဲ့မောင်ထွေးကိုလူအား၃ကမြေပြင်ပေါ်ကိုတွန်းလဲထားကြတယ်။ပြီးနောက်ခြေလက်များကိုကျိုးတုပ်ပြီးထင်းကျောင်းတုံးကြီးများကိုဖိကစုပုံလိုက်ကြတယ်။မောင်ထွေးမှာခြေလက်တွေကျိုးတုပ်နေချိန်
ဦးကောင်ကိုဖေးညာရင်ကလိုက်ကရန်ကြိုးစားနေတယ်။ထင်းကျောက်တုံးကြီးတွေစုပုံပြီးချိန်မှာထင်းတွေကိုမီးအမြန်ရှို့လိုက်ကြပါရယ်။ထင်းကျောက်ငယ်များမှတဆင့်ထင်းနှုံးကြီးများမီးဆွဲလာချိန်မှာမောင်ထွေးတယောက်အသားတွေမီးဆွဲလျက်ထင်းပုံကြီးအောက်မှာရုံးနေရမှာတဖြည်းဖြည်းငြိမ်ကျသွားတော့မှအားလုံးတက်ပြင်းကိုစီချလိုက်မိကြတယ်။ထင်းကျောက်တွေအားလုံးလောင်ကျွမ်းပြန်ကြတဲ့အထိစိတ်ချရအောင်စောင့်ပြီးမှအားလုံးတင်းကျိုင်းကုန်းမှာပြန်ထွက်လာကြတယ်။ဒါနေတို့ရွာသားတွေရဲ့ပေမင်းနမိတ်အစပဲရှိသေးတယ်။မကြခင်ဒီထက်ဆိုတာတွေထက်လာအောင်မယ်ဆိုတာမှတ်ထားကြ။ဒီကောင်မကြီးတေးချင်ပြီနဲ့ထင်တယ်။နမိတ်မရှိနမမရှိစကားတွေရှောက်ပြောနေတာ။ပါးစပ်ပိတ်သွားလှုပ်ပြီးမှတော်တော့မယ်။မောင်ထွေးကိုဖုတ်ဝင်အောင်လုပ်တာဒီမိန်းမကြီးလက်ချက်ပဲနေမယ်။ဟိတ်ကောင်နေတော့ကြ။သူနဲ့တူဖက်ပြောမနေကြနဲ့ကိုလန်းကိုသွားကြ။ရေရွှေတယောက်သူ့အိမ်ရှိရက်ဆောင်ကသဘောကျစွာရှီမောရင်ပြောလာတဲ့စကားကြောင့်လူငယ်တွေရထုတ်ဆွဲဓာဆွဲဒေါသဖြစ်နေကြရ။ရွာလူကြီးတွေကဝိုင်းဟန့်လို့သာမကြေမချမ်းနဲ့ငြိမ်နေရတယ်။ငါ့ကိုတတ်မလို့တဲ့။ငါတေးရင်နင်တို့တရွာလုံးကိုတရေဘွားနဲ့လာတတ်မှာနော်။လာတတ်ကြ။လာတတ်ကြလေ။ငါယောက်ျားတက်သွားတယ်တိန်နာကြရွာသားတွေ။ရင်းရွှေရဲ့မကြေမနဲ့ရေရိုကျိမ်းပေါင်းတန်ကခဝဝေးကိုရှောင်းနေပြီဖြစ်တဲ့ခန်းနပင်ရွာသားများနောက်မှကပ်ပြီးလိုက်ပါလာတယ်။နောက်တနေ့မနေ့ရောက်တဲ့အခါဇော်မိုးနေထိုင်ရာမက်စလီရွာကိုလူလွတ်ခေါ်ခိုင်းကြတယ်။ဇော်မိုးမှာလောကိစ္စတွေဖြတ်ပြီးအားကျက်လိုက်လာတယ်။ဖြစ်ပျက်သမျှအကြောင်းအရာကိုအကျဉ်းဖြင့်သိထားပြီးဖြစ်ပေမဲ့လည်းအသေးစိတ်ပြန်လည်စုံစမ်းမေးမြန်းကမောင်ထွေးတို့မိသားစုကိုထောက်ပံ့ကျင်းဝင်များပြီးအပ်ကဆန်းဆန်းမှာမောင်ထွေးရက်လေအထိရှိနေပါတယ်။ဝင်းစော်ပြောတဲ့မောင်ထွေးကိုကြောက်လန့်စရာမကောင်းဆုံးဝါတကောင်ကိုက်သွားတယ်ဆိုတာကိုလည်းဇော်မိုးလည်းမယုံတဲ့အတွက်ထန်းနှပင်ရွာမှာမုတ်ဆိုးတွေကိုငှားရမ်းကတောင်းနှင်းရှာခိုင်းပေမဲ့အသားစားကြပါဝင်မိသည့်သားကောင်ကြီးချေရကူမှမတွေ့ဘူးလို့ဆိုလာကြတယ်။ရက်လေပြီးချိန်တည်းနောက်ထပ်ဘာအန်တရဲမှမတွေ့ရတာကြောင့်မက်စလီရွာကိုပြန်လာခဲ့တယ်။မောင်ထွေးတည်ဆုံးပြီးတော့20ရက်မြောက်တဲ့နေ့မှာနောက်ထပ်ကြောက်လန့်စရာကိစ္စတစ်ခုကပေါ်ပေါက်လာတယ်။ဇော်မိုးစိတ်ယုံမှအလုံးလုံးနဲ့အလုံးသမား3ယောက်မှညနေပိုင်းဆန်းဆက်စီဆက်တိမ့်ချိန်ရွာအောင်သွားပြီးလိုအပ်တာတွေဝယ်ကပြန်လာကြတယ်။သူတို့ပြန်လာချိန်မှာနေရာလေးမှောင်နေပြီ။သုံးယောက်သာလက်နဲ့ဓမီကိုစီဖြင့်စကားတပြောပြောဖြင့်စက်ယုံရှိရာကိုပြန်လာလို့လမ်းတစ်ဝက်ရောက်ချင်းဟဲ့ကောင်လေးခဏလောက်စောင့်ကြပါဦးငါအပေါ့သွားချင်လို့ဟဲ့ကောင်မင်းအဲ့ဒါလောက်တက်တည်နေရလားကိစ္စရှင်ပြီးနောက်ကလိုက်ခဲ့ကွာအတော်ကြောက်တတ်တဲ့အကောင်ကြောက်ရင်အောက်ထားပြီးစကန်းထိလိုက်ခဲ့အပေါ့သွားချင်သူကမောင်ထွေးကိစ္စဖြစ်ပြီးကြတဲ့အကြောင်းလန်းစိတ်ဝင်နေရကြောင်းတငယ်ချင်းနှစ်ယောက်ကိုစောင့်နေခိုင်းပေမဲ့ကျန်တဲ့ယောက်ကပေါ့ပေါ့တန်တန်သဘောထားကစားနောက်ပြီးတမင်တကာမဆောင်ကြပါဘူးအပေါ်အလွန်သွားလို့ခြင်းပြီးမို့ထိုလူမှလည်းလမ်းမေးမှာပင်သူကိစ္စကိုဖြေရှင်းပြီးခလန်းလန်းလျှောက်သွားပြီးဖြစ်တဲ့တငယ်ချင်းနှစ်ယောက်နောက်ကိုလိုက်ရန်ပြင်ဆင်ဟင်လမ်းမေးမှာခြုံမိုးတစ်ခုကလှုပ်ရမ်းသွားခြင်းကြောင့်လက်နေတမီးဖြစ်ထိုးကြည့်လိုက်ရအောင်မလေးပြအာကျောင်းလန့်စရာအကောင်ကြီးတကောင်တွေးလိုက်ရတာကြောင့်အလန့်တကြားအော်ဟင်လိုက်တယ်ကျောင်းလန့်စရာအကောင်ကြီးမှထိုလူအော်တမ်းမေးမဆုံးဘူးလူပုံလွှားကနေခေါင်းလိုက်တယ်ဟုတ်ကောင်ဘာဖြစ်တာလဲမသိဘူးအမြန်သွားကြည့်ရအောင်ရှေးခလလန်းကိုရှောင်းနေပြီဖြစ်တဲ့တငယ်ချင်းနှစ်ယောက်မှာသူတို့လူရှိရာကိုလှည့်ပြန်ပြေးလာကြတယ်အောင်မလေးပြကဲကြပါဦးပြို့သူတို့တွေးလိုက်ရတဲ့မြင်ကွင်းမှာတော့တွေးရရင်တွင်အတန်ငင်နေတဲ့သူတို့တငယ်ချင်းဘိုက်ကိုဆွဲဖောက်ကဥများဆွဲနှုတ်ပြီးစားတောက်နေတဲ့ကြောင်းလန့်ပွဲအသွင်ပြင်ရှိတဲ့မကောင်းဆိုးဝါးကြီးတစ်ခါကိုလက်နှိပ်တံပြီးအလင်းရောင်အောင်မှာတွေးလိုက်ရတာကြောင့်ထိတ်လန့်အံ့ဩကခေတ္တခဏငေးကြောင်ကြည့်နေကြစဉ်ဦးခွေကြီးကိုသွေးတံတရရဲ့ကြိုက်ပြန်စားရင်သူတို့ကိုလှမ်းကြည့်လာတာကြောင့်စက်ယုံဘက်ကိုဖနှောင်းနဲ့တင်ပါတသားတဲ့ကြောင့်အော်ဟစ်ပြေးကြတော့တယ်။ကျွန်တော်အလုပ်သမားတွေညဆိုရင်အပြင်မထွက်ရကြတော့ဘူး။သွေးလန့်ကုန်ပြီ။ပြည်စည်းလာဖို့သူတွေကလည်းခရီးဝေးသမားတွေလည်းညနေဆောင်ချိန်တွေမလာဝင်မပြန်ဝင်ကြတော့ကြာလာရင်ကျွန်တော်စီးပွားရေးထိခိုက်လာမှာ။အခုတော့လုပ်ငန်းမကောင်းတော့လို့ဒီရဦးတက်မောင်နဲ့တိုင်ပင်ကြည့်တော့ရွာကံမိုးဆိုးတွေဖမ်းဖို့မစွမ်းဆောင်နိုင်တဲ့ကိစ္စကိုဖြစ်ရှင်းနိုင်လောက်တဲ့မုံဆိုးဖူးတေးဆိုတာရှိတယ်ဆိုပြီးခမည်းအကြောင်းနဲ့ပြောပြလာတယ်။ကျွန်တော်ကုညီပါကိုဖိုးတေး။ကိုဖိုးတေးအတွက်ငွေကြေးရေမနစ်နာစေရပါဘူး။ကျွန်တော်လည်းကိုစော်မိုးပြောတဲ့လောက်ညွန့်တဲ့လောက်တော်ရဲသူမဟုတ်ပါဘူး။တကယ်လို့ကျွန်တော်လိုက်လို့ဘာမှအဖြစ်ထူးမလာရင်ညနာပြက်စရာတွေဖြစ်လာနိုင်တယ်။လိုက်တာလိုက်ခဲ့ပါကိုဖိုးတေး။တကယ်လို့အကျိုးမထူးရင်တော့ကျွန်တော်အပြစ်မတင်ပါဘူးဗျာ။ကျွန်တော်လည်းအခုပြဿနာကိုစိတ်ဝင်စားပါတယ်လိုက်ကြည့်ပေးပါမယ်။ဒါပေမဲ့ကျွန်တော်တွဲဖက်လူတွေပါခေါ်ရလိမ့်မယ်ကိုစောမုံတို့ပါမှာပဲပြဿနာကိုဖြေရှင်းရတာပိုလွယ်ပါလိမ့်မယ်
ကိုဖိုးတည်လိုက်မယ်ဆိုရနဲ့ကျင်းနေနေပါပြီ။တိုက်တဲ့လူခေါ်ပါကျွန်တော်တောင်းယူပါရစေ။ကျွန်ုပ်တို့စကားပြောနေချိန်မှာတာဝါနဲ့မင်းလုံးရောက်လာကြရာကျွန်ုပ်မှကိုစောမိုးတို့နဲ့မိတ်ဆက်ပေးလိုက်တယ်။တဆက်တဲ့ခရီးမှာကျွန်ုပ်နဲ့လိုက်ပါမယ်သူလို့ထဲ့သွင်းမိတ်ဆက်ပေးလိုက်ပါရစေ။ကျွန်ုပ်မှယခုကိစ္စအာတမန်ကိစ္စရဲ့မဟုတ်နိုင်ကြောင်းတွေးမိတာကြောင့်ကိုစောမိုးနဲ့ကိုတက်မောင်ကိုအပြင်ခဏသွားမယ်လို့ပြောကမဲလုံးကိုဧကန်ခိုင်းထားပြီးတာဝောက်ခေါ်ကရွာထဲဖုန်ကြီးကျောင်းကိုထွက်လာရင်လမ်းမှာတာဝောက်ကိုကိုစောမိုးတို့လာတဲ့အကြောင်းအကြံဖြင့်ပြောလိုက်တယ်။အဲ့ဒီရွာမှာကောင်မလေးတွေချော်လာကိုကြီးဖို့တယ်။လူတွေကိုဦးသေးနှုတ်စားတဲ့ကြောက်စရာကောင်းတဲ့အကောင်ကြီးကိုစိတ်ဝင်စားပဲ။မစီမဆိုင်အပြူတွေကြောင့်စိတ်ဝင်စားနေရလားတာဝရ။ကြောက်စရာကောင်းကြီးဆိုမှကြောက်ရမှာပေါ့။မဖြစ်မနေတွေးမှကြောက်တော့မယ်။အပြိုလေးတွေကမှရင်ခုန်မှုကောင်းတာအပြိုတော်တော့ချွတ်ချော်လေးမှဩကဘာကျော်ဖုန်းအကြောင်းဆုံးလူသားဖွဲ့မင်းကိုပေးရတော့မယ်တာဝါရဲ့လောကကြီးမှာလူလူချင်းမြတ်တာထားတာအပြစ်မရှိပါဘူးအမုန်းပွားနေမှသာအကုသို့ဖြစ်တာအခုကကျွန်တော်ကမြတ်တာပေးနေတာဘလောက်မှမြတ်တဲ့စိတ်ထားလဲကိုကြီးညီကသူတော်ကောင်းလေးပါတာဝါသူ့အပြစ်လွတ်အောင်ပြောတဲ့စကားကိုကြားကအတန်ထွက်ရှင်မိတယ်မြတ်တာပေးရတော့မှန်ပါတယ်ဒါပေမဲ့မင်းမြတ်တာကွက်ချောင်းမို့လို့ပဲရှိစားမရှိအပြူချောချောလေးတွေပဲမြစ်တာကွက်ချားမှုရွာနေတဲ့ကောင်လေကျွန်ုပ်စကားကိုတာဝါဆက်ဖြည်းဖြည်းလုပ်နေတယ်မကြမီကျွန်ုပ်တို့ရွာထဲဖုန်းကြီးချောင်းကိုရောက်လာခဲ့တယ်ကပ္ပိယကြီးဥတန်လုံးကိုចောင်းချံဝင်အတွင်မတွေ့ရတာကြောင့်ចောင်းဘော်ကိုမတက်ချင်ပေမဲ့တက်ရတော့တယ်ထိုင်ကုန်တလုံးပေါ်ထိုင်နေတဲ့ရွာဦးចောင်းစီရတော့ဥတုမနာခြေထောက်ကိုနှိမ့်နေပေးနေတဲ့ဥတန်လုံးကိုတွေ့ရတယ်ဥတန်လုံးကကျွန်ုပ်တို့တွေ့တဲ့အခါပြုံးပြလာတယ်ကျွန်ုပ်တို့စီရတော့ကိုရှစ်ခိုးဥချလိုက်တယ်တကားတော့ဘသူတွေတုံးကွယ်အာကုတော်လှုပ်လှုပ်နေတဲ့မောက်ဆိုးဖိုးတွေနဲ့သူ့တပည့်တာဝပါဖေဟာဆရာတော်ကမျက်လုံးမုံရကျွန်ုပ်တို့ဘယ်သူဘယ်ဝမှမသိရဥတန်လုံးကကြားမှာဝင်ပြေးလာခြင်းဖြစ်ပါတယ်ဟေးမလားစဘူးចောင်းချန်နဲ့အမဲကောင်ဝင်ပြေးလို့လိုက်လာကြရလားမဟုတ်ပါဘူးဖေဟာကပ္ပိယကြီးဥတန်လုံးနဲ့တွေ့ဖို့ရောက်လာခဲ့တာပါအေးတကားဖိုးတွေမင်းတို့ဖုန်းကြီးတွေ့ကျင်နေရကြပြီမင်းကចောင်းကိုတမင်ရှောင်ပြီးရောက်မလာလေတော့ခုရောက်တော့ရောက်ခိုက်သူ့တက်ကိုတက်တာမလုပ်ဖို့တားကျင်နေဆရာတော်မှာကျွန်ုပ်ကိုသူ့တက်ကိုတက်၍အပေငရေသွားရတဲ့မို့ဆိုကြောင့်ပုံဝိတ္ထုဥပမာဖြင့်တဏှာခန့်ဆုံးမစကားပြောကြနေရပြင်းရည်နေပေမဲ့တင်မဘုရားလိုအလိုက်တဲ့ပြန်ဖြေနေရတယ်ပြီးမှတရေတမောကျိဆက်မယ်ဆိုကတိုက်ခန်းအတွင်းဝင်သွားမှဦးတန်လုံးနဲ့ကျွန်ုပ်တို့နှစ်ယောက်ကြောင်းအောင်ဆင်းလာခဲ့တယ်ကြောင်းဝင်အတွင်းထိုင်နေကြကွက်ပြစ်ပေါ်မှာဝိုင်းဖွယ်ထိုင်နေလိုက်ကြတယ်ဥတန်လုံးကိုတွေ့ကျင်လို့သာကြောင်းမော်တက်လာရတယ်။ဆရာတော်နဲ့တွေ့ရင်မိုးဆိုးအလုပ်ဆုံးဖို့တရားဟောလွန်းလို့ရှောင်းနေတာ။မင်းကောင်းမှုဆုံးမတာပဲလေ။မင်းကိုအပေငရေမကြစေချင်လို့ဆရာတော်ကဆုံးမနေတာ။ဖယားဟောပြီးချွတ်ရင်တော့မိုးဆိုးဘဝကချွတ်မှာမဟုတ်တာမို့ဆရာတော်ကိုကျွန်ုပ်ကအားနာလို့ပါ။ကဲ၊ဘာရီအပူကပ်ဖို့ရောက်လာလဲဖို့တယ်။ကျွန်ုပ်ရောက်လာတာနဲ့ကိစ္စတစ်ခုခုပါလာမင်းဆိုတာသိနေရပေါ့။ခုမှသိတဲ့လူကြလို့မင်းចောင်းတော့ကျင်နေပြီအလိုရှိမှចောင်းရောက်လာတတ်တာနှုတ်မဆိုရင်ចောင်းဘက်ကိုခြေဦးတော့မလှဲတဲ့ကောင်ကျွန်တော်အိမ်မှာဘကိုးနယ်ကဧည့်သည်တွေရောက်နေဥတန်လုံးကျွန်ုပ်မှာစော်မိုးတို့ရောက်လာတဲ့လာရင်အចောင်းကိစ္စတွေကိုဥတန်လုံးကိုပြောပြလိုက်တယ်ဥတန်လုံးမှာကျွန်ုပ်စကားကိုငြိမ်သက်စွာနဲ့နားထောင်နေတယ်ဒီကိစ္စကိုဥတန်လုံးအနေနဲ့ဘယ်လိုထင်လဲကျွန်ုပ်ကတော့ဒီကိစ္စဟာတားကောင်တကောင်ကောင်လက်ချံမဟုတ်နိုင်ဘူးထင်လို့ဥတန်လုံးနဲ့တိုင်ပင်မှုရောက်လာတာကိုယ်တိုင်ကိုကြလိလာချင်းမှဒီကိစ္စဘာလဲဆိုတာအတိအကျသိမှာပေါ့ကွာဥတန်လုံးကိုကျွန်ုပ်နဲ့လိုက်ခဲ့စေချင်တယ်ဗျာဟိကောင်ရမင်းဟာကဘယ်နည်းရကြမမဲမသိဆရာတော်ဝေယဝစ္စလုပ်ဖို့လူလူတဲကွာငါခยีဝေးသွားလို့မရဘူးဒီအတွက်တော့ပူးမနေပါနဲ့ရွာတဲကဥမောင်ဖြူကိုဥတန်လုံးပြန်မလာခင်အထိကြောင်းမာနေခဲ့ဖို့ပြောထားလို့ရပါတယ်သူကတကွေးတကာရတမားဆိုတော့ကွန်ဘိုစေးဖို့လေးကတော့ပြီကျွန်တော်အကူအညီတောင်းရင်ရပါတယ်တက်လဲတက်နိုင်တဲ့အကောင်ငါ့ခေါ်ကိုအားလုံးစီစဉ်တွေးတော်ပြီးမှကြောင်းအောင်လာခဲ့တာ哦ကဲပါဆရာတော်ရှောက်ပြီးမင်းတော့လိုက်ခဲ့ပါမယ်ဖို့တင်တေချာလေးပြောရှာအောင်နော်ဒေါက်တာကပ္ပိယကြီးဥတန်လုံးတယောက်မော်ဆိုးဖူးတင်နဲ့ပေါင်းပြီးအမဲပြတ်ထွက်သွားဖို့လုပ်တယ်ထင်နေအောင်မယ်ကျွန်တော်စကားကြောင့်ဥတန်လုံးသဘောကျစွာရှိမောနေတယ်ဇော်မိုးတို့မှကျွန်တော်အိမ်မှာတညာအိတ်ကြပြီးနောက်တစ်နေ့မနက်စောစောမှပဲကျွန်ုပ်တို့လူစုရွာမှခရီးထွက်ကြတယ်။ဥတန်လုံးကိုလည်းမိတ်ဆက်ထားပြီးမှတည်နေကြပြီဖြစ်ပါတယ်။ဥတန်မောင်တရားဥတန်လုံးအဖွဲတွေရောက်လာမှသူနဲ့ရွယ်တူခြင်းစကားပြောဖို့ရပြီမို့
အကိယအကြောင်းတိုင်းရင်းစေးအကြောင်းများရေဘက်မဝင်ပြောဆိုနေကြတယ်။ကျွန်ုပ်တို့လူစုမှာရေပြာသမင်းဆိုင်မှာကားကြုံဆောင်စီကထန်းနပင်ရွာကိုခရီးဆက်ခဲ့ကြတယ်။တနေ့ကကားစီပြီးညနေ၄နာရီမှာလမ်းတနေရာကားရက်ခိုင်းပြီးကားလမ်းဘေးနွားလဲလမ်းကြောင်းတိုင်းခြေချင်းတနိုင်ကြော်ကြော်ရှောက်သွားပြီးချင်းထန်းနပင်ရွာကိုရောက်လာကြတယ်။ထန်းနပင်ရွာကအင်ဂျီ300ခန့်ရှိပြီးရွာဘေးမှာစပားခင်းတွေတမျောတခေါ်ရှိနေတယ်။စပားရိတ်သိမ်းပြီးချိန်လေခွေးများမှာပဲဆိုင်ကြောင်စော်မိုးကပြောပြတယ်။ရွာဘေးလမ်းမှာတောင်ဘက်အရက်ကိုတနိုင်ခန့်ရှောက်တဲ့ချိန်မှာဖုံးစိုးမြေလိုနာမည်တွင်ကယခုစပားဆက်ဆန်းဆက်တည်ထားတဲ့နေရာကိုရောက်လာကြတယ်။အလုသမား20ကျော်အလုသမားတန်လျာများဖြင့်တိဆောက်ထားတဲ့နေရာကရွာငယ်တစ်ရွာအလားရှိနေကြတယ်။ကျွန်တို့ရောက်ချိန်မှာအလုသိမ်းနေကြပြီဖြစ်ပါတယ်။စက်ပိုင်ရှင်တထေရောက်လာခြင်းအတွက်အလုသမားတွေစော်မိုးအနီးရောက်လာကြတယ်။ကျွန်တို့လူစုနဲ့သူ့လူတွေကိုဇော်မိုးမှမိတ်ဆက်ပေးနေတယ်။ဒါကျွန်တော်စက်ယုံကလို့သမားကောင်းဆောင်ကျွန်တော်ရောက်ဖာပဲကိုဖို့တယ်။နမေကကိုတာတိလို့ခေါ်တယ်။ရောက်ဖာမင်းသွားခေါ်တဲ့မုတ်ဆိုးဖို့တယ်ဆိုတာလား။ငါဘေးကရုပ်ရှင်မင်းသားခေါ်လာတာလေလို့ကိုဖို့တယ်လို့လူစုကိုရောက်ဖာစီအပ်ပါတယ်။လူလေသေးမရှိအောင်စီမံပေးလိုက်ပါ။မောလာကြရောက်ပေါ့။ကျွန်တော်နားမယ့်နေရာလိုက်ပြပေးမယ်။ကျွန်တော်နဲ့ဦးလေးတမန်ကရွာရင်းပြန်သွားရမယ်။ကျွန်တော်မိမနဲ့ကလေးတွေရောက်နေလို့တွားတာပါမနဲ့ပြန်ဆောင်ကြတာပေါ့ဗျာကိုစုံမိုးမှသူ့ရောက်ပါတာတီတန်ကျွန်တော်တို့လူစုကိုအပ်ပြီးဦးတမောင်နဲ့ရွာကိုပြန်သွားကြတယ်တာတီမှာကျွန်တော်တို့နားနေရင်အင်ငယ်လေးတစ်လုံးပြပေးတယ်ရေမိုးချိုးရန်ဆက်ရုံဝင်ပေးဘက်မှရေတွင်းငယ်တစ်ခုမှချိုးနိုင်ကြောင်းပြောလာတယ်ကိုတာတီကအရှံမောင်း၆ပေနေပါဗလာတောင်းတောင်းမေယိုကကမုတ်စိတ်မွေးပတိုင်းမွေးတို့လည်းပြည့်အသားညိုညိုပြည့်ရှိရာသူ့ပုံစံကမြန်မာနဲ့မတူပဲအိန္ဒိယလူမျိုးနဲ့ပေါ်တူနေတယ်။အသက်40နီးပါးခန့်ရှိပြီးလူပုံစံကမဟုတ်မခံစိတ်ရှိသူရိုးသားပုံရသူလို့အကြမ်းဖျင်းကောက်ချက်ချမိပါတော့တယ်။ကျွန်တို့လူစုမှာထုတ်ပိုးရိချကခေတ္တတစ်ဖြုံနားပြီးရေမူးချိုးကြတယ်။ရေမူးချိုးပြီးတဲ့အခါမှောင်ရိပ်တန်းနေပြီဖြစ်ပါတယ်။ကိုဖိုးတေတို့ရေမူးချိုးပြီးတက်ခွက်တပလာတွားတောက်ကြအောင်ဗျာ။မိဖြစ်ဆွေဖြစ်ပေါ့။အစီအစဉ်ထဲမှာဒီအစီအစဉ်ကအကောင်းဆုံးပဲကိုတာတည်းရဲ့။ဥတန်လုံးမှာညစာလည်းမစားတာမို့မောင်နာနဲ့တရားတိုင်ပတိစိတ်လျက်ရှိနေတယ်။ကျွန်ုပ်တို့မှာစက်ရုံအလဲမြေကွက်လက်မှာဝိုင်းဖွဲ့ထိုင်လိုက်ကြတယ်။စံချက်အရက်ကိုကြက်သားတုံးနဲ့ကျွန်ုပ်တို့လေးယောက်အရက်နှလုံးကုန်တောက်ပြီးနားလိုက်ကြပါရစေ။ကိုတာတီးနဲ့စကားပြောချိန်မှာကိုတာတီးမှာကျွန်ုပ်ခံမှန်းထားသလိုရိုးသားသူဖြစ်ကြောင်းသိလိုက်ရတယ်။ဒါကြောင့်မို့သာလူရည်လေတထေဇော်မုန်းနေဖြင့်ယုံကြည်ရတဲ့ကိုတာတီးလက်လို့အပ်ထားခြင်းဖြစ်မှန်းသိလိုက်ရတယ်။ကိုဖို့တီကျွန်တော်တို့နှစ်ယောက်တည်းစကားနည်းနည်းပြောရအောင်ဗျာမင်းတို့နှစ်ယောက်ထမင်းစားပဲအိတ်ကြတော့ကျွန်တော်ကိုတာတီးနဲ့စကားနည်းနည်းပြောအောင်မယ်ဒိုးမောင်ရဲ့ညီလေးတာဝါနဲ့မေလုံးထမင်းစားဖို့ပြင်ပေးလိုက်ပါကွာငါ့ညီတို့အာမနာကြနဲ့နော်အဝတာစားကြကိုတာတီးမှသူ့လူတယောက်ကိုခေါ်ပြီးတာဝါနဲ့မေလုံးထမင်းစားရင်စီစဉ်ခိုင်းရထမင်းစားမဲ့နေရာကိုထိုလူမှလာခေါ်လို့လိုက်ပါသွားကြတယ်မအိမ်မီးဆောင်အလင်းမချကတပတ်တစ်ချက်မှကျွန်ုပ်နဲ့ကိုတာတီးထိုင်နေကြတယ်လူတွေကိုဦးအသေးဖောက်စားတဲ့ကြောက်စရာအကောင်ကြီးဆိုတာကိုတာတီးတွေးလိုက်ရလားမတွေးလိုက်ရပါဘူးကိုဖိုးတေဖုတ်ဝင်သွားတဲ့မောင်ထွေးစီလေပင်းတော်ညှစ်ခံရတာမောင်ထွေးကငားပေမပြေတဲ့လူဖလန်လေးနော်ကျွန်တော်ဗလာနဲ့ရုံးလို့မလွတ်ဘူးတန်ချက်ဗျာသုံးလေးယောက်အတင်းဆွဲဖြုတ်ရတယ်တခုမေးကြည့်ရမယ်ကိုဖိုးတေတရေသစီရှိတယ်ဆိုတာယုံလားကိုတာတီးစကားပြန်ဖြေဖို့အကူအကားထောက်ထားနေရှင်းပြမယ်နော်အနောက်နိုင်ငံသားတွေရဲ့ရုပ်ဝါဒီတမားတွေလက်တွေ့ကြတာယုံတာပေါ့အဲ့လိုအနောက်နိုင်ငံသားတွေတောင်မှတရေသစီရှိတယ်ဆိုတာလက်ခံရတယ်။ညအရင်တရေ၆တဲ့ကဘာကျော်တဲ့အထိတရေ၆တဲ့ကြောက်စရာအိမ်တွေမှာမယုံလို့ကိုရိုင်းလက်တွေစမ်းတက်ကြည့်ရင်ယုံသွားကြတာရှိတယ်။နောက်တစ်ခုမေးကြည့်မယ်နော်။လူတယောက်ကျင်းစာတိုင်တကယ်ဖြစ်တယ်လား။ကျင်းစာကရှိပါမလား။ကျွန်တော်တို့အရှိတိုင်းသားတွေကကျင်းစာနဲ့ပတ်သက်ယုံကြည်ကြတယ်။ရှေးကဘရင်တွေဖျားတည်ရင်ကြောက်စာမှာဖျားတည်ရတဲ့ကုသိုလ်အတွက်စူတောင်းတဲ့အတူကျင်းစာကိုပါထည့်သွင်းထားကြတယ်။သူတီထားတဲ့ဖျားကိုဖျက်ဆီးသူဘာဒုက္ခညာဒုက္ခရောက်ပါစေ။ကျင်းစာကိုအနောက်နိုင်ငံသားတွေပြည့်ရည်ပြူကြတယ်။ဒါပေမဲ့သူတို့ကျင်းစာကိုယုံသွားတဲ့အဖြစ်ပြက်တခုပေါ်လာတဲ့ကိုတာတေး။ဘလို့ဖြစ်ပြက်များလဲကိုဖိုးတေး။ကျွန်တော်ကစာလည်းမတက်ဘဟုတုတ္တလည်းမရှိတော့ကိုဖိုးတေးပြောတာတွေနားထောင်ရတာတကယ့်ကိုအနှစ်သာရတွေကြီးပဲ။ဒီလိုလဲပဲဟုတ်ပါမလဲကိုတာတေးရဲ့။ကျွန်တော်လည်းလေးလာမှတ်သားမှုတွေပေါ့။ဒါနဲ့အီဂျစ်ကပိရမစ်ကြီးတွေမြင်ဘူးလားဘယင်တွေကတုတ်တက်ငါအပြိုင်စောက်ထားကြတာပိရမစ်မှာတုံးတဲ့ကြောက်ပြတ်တစ်ချက်လူ၄ယောက်ဆွဲရတဲ့
အလောက်အမြင့်ကိုဘလို့တီးကြတယ်လဲတော့မပြောတတ်ဘူးအဲ့ဒါကထားပါအခုလူရင်းကချိန်စာအကြောင်းအီဂျစ်ဘုရင်တွေကသူတို့မသိခင်ကတည်းကမြေအောက်ထဲမှာလျှော့ဝှက်ကူတင်းကြိုင်းတွေတိစောက်ထားကြတယ်တဲ့သူတို့တင်အဲ့ဒီအောက်မှာပဲမြုပ်ရတာပေါ့သူတို့မသိခင်ကတုံးခဲ့တဲ့အတုံးဆောင်တွေပါအဲ့ဒီမြေအောက်ကူတင်းကြိုင်းတွေမှာထဲသွဲမြုပ်နှံပေးရတယ်သူတို့စိတ်ကူးကသူတို့ဟာတနေ့မှပြန်လဲရှင်တန်လာမယ်လို့တွေးထားကြတာလေဘူမိဗေဒပညာရှင်အဖွဲ့အရောက်49လ50လပဲတိတ်မမတ်မိတော့သူတို့ဖွဲ့ရာအီဂျစ်မှာတူးဖော်ရင်ဖာရိုဆက်ကိုဘုရင်ရဲ့ကုသင်းကြိုင်းကိုတွားတွေ့တယ်ခူရဲ့တကားပေါက်ပေါ်မှာအီဂျစ်ရှေးဟောင်းဘာသာစကားနဲ့ဂျိန်စာတိုက်ထားတာဖတ်မိကြတယ်သူ့ကုသင်းကြိုင်းကိုဖျက်ဆီးသူဂျိန်ထားတာဂျိန်စာကအရှိကြီးအတို့ချုပ်ပြောရင်ရေသွားရေပေးကုန်းသွားကုန်းပေးပုံစံကျိန်တာပေါ့ကြောက်စရာလန့်စရာကျိန်စာကြီးပေါ့ဒါနဲ့ဘလို့ဖြစ်သွားလဲသူတို့ဖွင့်လိုက်ကြလားအနောက်နိုင်ငံသားတွေပဲလေကျိန်စာဘယ်ယုံမှမလဲဖွင့်လိုက်ကြတာပေါ့ဒီတော့ဘလို့တွေဖြစ်သွားကြလဲအဲ့ဒီဖွင့်မှာပါဝင်သူအားလုံးဟာတစ်နှစ်ကျော်နှစ်နှစ်အတွင်းအားလုံးတည်ကုန်ကြတယ်တရားတော်ပုံစံမျိုးစုံနော်တချို့ကကားအစီတဲ့တချို့နှလုံးပေါက်တချို့နေမကောင်းဖြစ်တချို့ကိုယ့်ဟာကိုယ်တက်သေးဆိုတဲ့မတူညီတဲ့ပုံစံမျိုးစုံတွေကိုတိတ်ကုန်ကြတာဟာအတော်ကြီးထူးဆန်းပါလားဗျာကျွန်တော်လဲချိန်စာတစ်ခုမိနေကိုဖို့တယ်ဘလို့ကိုတာတယ်ချိန်စာမိနေဟုတ်လားဘလို့ချိန်စာမျိုးကိုဘသူကတိုက်လိုက်တာလဲအလကားနောက်ပြောတာပါကိုဖို့တယ်ရဲ့တကယ်ယုံသွားတယ်မဟုတ်လားအတော်နောက်တဲ့လူဗျာကျွန်တော်ကတကယ်အောင်းမိနေတာညနေပြီကိုဖို့တယ်ထမင်းစာရောပေါ့တိုးမောင်ရင်မင်းကိုကြီးဖို့တယ်ကိုထမင်းကျွေးကိုလောက်ကွာအတူစားကြအောင်လေကိုတာတေကျွန်တော်မစားသေးဘူးစက်တအောင်မယ်ကိုဖိုးတေကျွန်တော်ထမင်းစားဖို့ထမင်းကြက်ကောင်လေးတိုးမောင်ကခုခတ်ပေးတယ်ချက်တာဟင်းငပိတိုးစရာဟင်းဖြစ်ပါတယ်ကျွန်တော်ထမင်းစားတဲ့နေရာကိုတာတေလာပြီးထမင်းဟင်းတွေထည့်စားရန်အောင်းမနာရန်ပြောကဟင်းတွေထည့်ပေးနေတယ်ကိုတာတေမျက်နှာအကဲခတ်ကြည့်မိရသူ့မှာလူသိမခံလို့တဲ့စိတ်ညစ်စရာအကြောင်းတစ်ခုရှိနေတယ်လို့ကျွန်တော်ခံမှန်းမိတယ်မျက်နှာကပြုံးနေပေမဲ့အပြုံးကတမင်ဖန်တီးထားတဲ့အပြုံးတူမှန်ကျွန်ုပ်ရေးစားမိတယ်။ကျွန်ုပ်မှထမင်းစားပြီးချင်းကိုတာတီကိုနှုတ်ဆက်ပြီးတော့အိမ်ရောက်ဝင်ခဲ့တယ်။ကိုတာတီတယောက်ကမိရင်ကလေးထွန်းလျက်တောက်စားကြံ့ရင့်နေခဲ့တယ်။ကျွန်ုပ်ကအိမ်ရောက်ပေါ်ခေါင်းချာနဲ့အိပ်ပျော်သွားတယ်။နောက်တနေ့မနက်အစောကြီးကျွန်ုပ်တို့လာနိုးသူမှကိုတာတီဖြစ်တယ်။ဥတန်လုံးညစာမစားတဲ့အတွက်မနက်စာထမင်းကိုသူ့လူတယောက်ကိုစောကြီးထားချက်ခိုင်းထားတယ်လို့ဆိုတယ်။ကျွန်ုပ်တို့သုံးယောက်မျက်နှာတက်နေကြချိန်မှာဦးတန်လုံးမှာစားတောက်ပြီးလမ်းပင်ရှောင်နေပြီ။ဓမင်းကျော်ငချောက်ဖုံနဲ့စားတောက်ကလက်ဖက်ချောက်ကြကြခက်ထားတဲ့ရင်းနှီးချမ်းကိုတောက်ရင်ကိုတာတေးနဲ့ကျွန်တော်စကားပြောဆိုဖြစ်ကြတယ်။ကိုတာတေးညကဘယ်ချိန်မှအိပ်တာလဲ။မနေ့ကျတော့လေကျွန်တော်တို့ထက်အရင်နိုးနေတယ်။ညနေတည်းကိုဖို့တေးဒါပေမဲ့မနေ့စောစောအမြဲထားတော့သူ့ချိန်ရောက်တော့နိုးနေရောစက်အိပ်လို့မရတော့ဘူး။ကျွန်တော်အနီးနားတွေဘာတွေရှောက်ကြည့်ချင်လဲကိုတာတေးအဲတော်ကျွမ်းတဲ့သူတယောက်လောက်ထည့်ပေးလိုက်လို့ရမလားရတာပေါ့ကိုဖိုးတေရဲ့ရောက်ပါကြီးကကိုဖိုးတေဘာလို့လို့လှုပ်ပေးပုံမှထားတယ်မောင်ထူရေမောင်ထူကိုတာတေးကကျွန်ုပ်စကားကိုအစဉ်ပြေကြောင်ပြောပြီးအလုပ်စိမ့်ရင်ပြင်ဆင်နေကြတဲ့သူများဘက်လှစ်ကနာမည်တစ်ခုခေါ်လိုက်ပါတယ်အသက်18နှစ်အရွယ်ကောင်းလေးတယောက်ဖြားလို့ထူရင်အနားရောက်လာတယ်မင်းဟာဒီဟာကိုကြီးတွေကိုတော်တဲ့လမ်းပြဖို့လိုက်သွားလိုက်အောင်ဟိုကျွန်တော်အလုပ်မင်းလောအားကတနေ့စာအတွက်စိတ်ပူမနေနဲ့လာရင်ပေးမယ်။ကိုတာတိစကားကြောင့်လူငယ်မျက်နှာပြုံးရှင်သွားတယ်။ဒီလိုဆိုကျွန်တော်တို့သွားပြီကိုတာတိ။ကျွန်ုပ်မှဥတန်လုံးကိုပင်မန်းမှဆို့လို့စခန်းမှချမ်းသာရပြီ။မောင်ထူးကိုရှေ့မှလမ်းပြစေလျက်ကျွန်တော်တို့ဆရာတပည့်သုံးဦးနောက်မှလိုက်ခဲ့ကြတယ်။နေ့လယ်စာရိတ်ခါအတွက်ကောင်းချင်းဆန်အနည်းငယ်ထည့်ယူလာခဲ့ကြတယ်။မောင်ထူးကိုကြောက်စရာအကောင်းကြီးဦးအသေးနှုတ်စားတဲ့အုံနေပင်ကြီးမှစခန်းနဲ့မိနစ်20ခန့်အကွာမှာရှိပါတယ်။ထိုမှာတစဉ်တောအတွင်းကိုဝင်ရောက်ခဲ့ကြတယ်။တောရင်မုန်းတဲ့ချိန်အထိလှည့်ပတ်သွားလာပေမဲ့ဘာထူးခြားမှုကမှမတွေ့ရပါဘူး။ကျွန်ုပ်တို့မှမနက်စာစားချိန်ရောက်လာပြီမို့ရေထွက်စမ်းပေါက်လေးရှိတဲ့နေရာမှာနားလိုက်ကြတယ်။တာဝါနဲ့မေးလုံးကဟင်းစားရှာရန်လူဆိုကထွက်သွားကြတယ်။ကျွန်ုပ်မှဝါတော့အတွင်းမှာကောင်းချင်းချီတော်ဖုတ်တဲ့တင်းဝါတလုံးခုတ်ကဝစစ်ရှစ်ပိုင်းဖြတ်ပြီးမောင်ထူးကိုပေးလိုက်ရ။မောင်ထူးမှစံကိုဝါကြတော်တွင်ထည့်ရှိတဲ့နေချိန်မှာကျွန်ုပ်ကထင်းကျောက်တွေရှာပြီးမီးတပုံမှုန့်လိုက်တယ်။မီးရှိန်ကောင်းလာတဲ့ကငုံဆိုင်တန်းထိုးပြီးကောင်းချင်းကျနာကိုခတ်ဆောင်ဆောင်လေးမီးပုံအနီးကပ်ဖုံနေကြချိန်မှာတာဝါနဲ့မဲလုံးပြန်ရောက်လာတယ်။သူတို့လက်မှာအမွှေးနှော်ယူလာတဲ့ငူ၆ကောင်ပါလာတယ်။မ
မဲလုံးကလေးကွားပြည့်အလွန်လက်ဖြောက်သူလည်းဖြစ်တယ်။ငါစားပေတွေ့ရနေပြက်လာတာကိုကြီးရဲ့ဒါတော့ဆက်ပြေရအောင်မယ်။စားဖို့နောက်ကျနေမှာစို့လို့။တာဝါနဲ့မဲလုံးငါ့ကိုခုတ်ထက်ပြီးပါလာတဲ့စားပေါက်ကဝါးမှညက်လျက်မိကင်နေကြတယ်။ငါသားနဲ့ကောင်းချင်းကြတော့ချက်ချိန်မှာလေးယောက်သားအားရပါရစားတောက်လိုက်ကြရအောင်။ကောင်းချင်းကြတော့ရောငါသားပါတက်တက်ပြောင်းနေတော့တယ်။စားတောက်ပြီးခဏတစ်ပြုံနားပြီးတဲ့အခါကျွန်ုပ်တို့မှာတောတောင်နဲ့စန္ဒဝါဝါခြေဆန်းကြပါတော့တယ်။ညနေဆောင်လာတဲ့ဘာထူးချမှုမတွေ့ရကြအောင်စက်ယုံကိုပြန်လာကြတယ်။လမ်းမှာတာဝါနဲ့မဲလုံးမှာကျွန်ုပ်နဲ့မောင်ထူးနောက်မှာလိုက်လျက်တူတူချဲ့ချဲ့ဖြစ်တစုံတရာကိုတိုင်ပင်နေကြတယ်။ကျွန်ုပ်နောက်လှည့်ချင်ရဲ့နှစ်ယောက်သားညင်သွားကြတယ်။သူတို့ဘာကိစ္စတွေလှုပ်ထားတယ်လဲမပြောတတ်ဘူး။စက်ယုံကိုရောက်တဲ့အခါနေပင်မောင်းနေပြီမို့ရေမချိုးဖြစ်ကြတော့ပါဘူး။အချိန်နဲ့မထူးကိုဖို့တည်းရောက်ပါတော့ပြန်သွားတာမကြသေးဘူး။ကိုဖိုးတေရိုကိုစောင့်ခဲ့သေးတယ်။ကျွန်တော်ကနေမမောင်ခင်ပြန်ခိုင်းလိုက်တာ။အေးဗျာ။ဘာတူးကြမှုမှမရှိဘူး။ကြည့်ရတာဒီကောင်ကြီးကညာဘက်ပဲလှုပ်ရှားပုံရတယ်။ညာဘက်တွေကိုတတိထားရမယ်။ဟုတ်လောက်တယ်ကိုဖိုးတေ။လူတက်ရင်ညာဘက်တွေပဲလမ်းတက်တာဆိုတော့ညာဘက်လှုပ်ရှားပုံရတယ်။ဒါနဲ့ညနေတစ်ခွက်တစ်ပလာတောကျုပ်ကျော်လေးနဲ့ခစ်ကြရအောင်။ဘလို့ဘေးကတောကျုပ်ရလဲ။ကိုဖိုးတေတပည့်နှစ်ယောက်ရှူလာတာလေ။မောင်တို့ကိုကြော်ခိုင်းနေကြတာကြားတယ်။ကျွန်ုပ်ကတာဝါနဲ့မဲလုံးတောချက်ဦးယူလာတယ်ဆိုတဲ့အတွက်စိတ်ထဲမှာထောင်းကနေဒေါသဖြစ်သွားတယ်။ကျွန်ုပ်တို့မုတ်ဆိုးစည်းကိမ်ရသူတစ်ပါးအတိုင်းမြုံကိုမဖြတ်စည်းရင်ငှက်ဦးကျုပ်များကိုတွေ့ရင်မယူရင်မကြာခဏတုံတင်ဆုံးမပေးထားဘူးတဲ့။ဒါကြောင့်အပြန်လမ်းမှာနှကောင်သားအမှုရာပြက်နေကြခြင်းဖြစ်ပါတယ်။ကျွန်ုပ်ထမင်းချက်တဲ့နေရာကိုခြေလမ်းကျဲကျဲများဖြင့်ရှောက်သွားရာကိုတာတီးကကျွန်ုပ်ကိုနားမလည်တော့မျက်နှာဖြင့်နောက်မှလိုက်လာတယ်။ထမင်းချက်တဲ့နေရာမှာမဲလုံးနဲ့တာဝါကိုမတွေ့ရပဲချက်ပြုံရဲ့လှုပ်ရှုပ်နေတဲ့မောင်တို့ကိုတွေ့လိုက်ရတယ်။မောင်တို့ရဲ့ဟိုနှကောင်တောချက်ဥတွေလာပြီးသွားတယ်ဆိုဟုတ်လား။ဟုတ်တယ်ကိုကြီးဖို့တည်းဒီဟင်းဦးချက်မှာကြော်တော့မလို့ဟိုမလေးချက်ဥတွေဟာကျွန်ုပ်ကမောင်တို့ညွန်ပြရာခုံမော်ချင်းကြားလေးပေါ်မှာရှစ်လုံးခန့်ရှိမိဖြစ်တဲ့တောချက်ဥတွေကိုကြည့်ကစိတ်အတွင်းသင်္ကာမကင်းဖြစ်သွားပြီးကင်ပြီးမိရအောင်မှာနီးကပ်ကြည့်မိရာရင်ထိတ်သွားတယ်။တာဝါမဲလုံးလာကြစမ်းခွေးကောင်လေးကျွန်ုပ်ဒေါသတကြီးခေါ်တန်းကြောက်စက်ယုံမှာလူငယ်များနဲ့စကားဝိုင်းဖွယ်ပြောနေကြရင်တူတဲ့တာဝါနဲ့မဲလုံးပြန်ထွေးရောက်လာကြတယ်။မောင်တိုးနဲ့ကိုတာတီးမှာကျွန်ုပ်ဒေါသဖြစ်တာကိုနားမလည်နိုင်အကြောင်းသားနဲ့ကြည့်နေကြတယ်။ထမင်းချက်တဲ့နေရာရောက်လာတဲ့တာဝါနဲ့မဲလုံးကကျွန်ုပ်လက်တွဲမှာတောချက်ကိုကြည့်ကခိုးတော့ခိုးထည်နေမိတဲ့တခိုးလိုမျက်နှာငယ်လေးနဲ့ရှိနေကြတယ်။မင်းတို့ကျွန်ုပ်ဘလို့တုံတင်ဆုံးမထားလဲ။သူများအတိုင်းမြုံကဥရီမယူဖို့တားကောင်ပေါက်လေးတွေကိုမတက်ဖို့ပြောတာမိနေကြပြီလားကျွန်တော်တို့မှားသွားပါတယ်ကိုကြီးနောက်မဖြစ်စေရပါဘူးဒီတစ်ခါတော့ခွင့်လွှတ်ပေးပါကိုကြီးကျွန်တော်မဲလုံးနဲ့တာဝါကိုမှန်မဲနေစဉ်ကျွန်တော်အတန်ကျေသွားလို့ဥတန်လုံးရောက်လာတယ်ဖိုးတေဘာရီများဒေါသဖြစ်နေရလဲသူများနေရာမှာလေကွာစိတ်လျှော်ပါဒီကောင်နေသေးမဲ့လမ်းရွေးလာလို့ဥတန်လုံးရဲ့အခုသူတို့ယူလာတာတော့ကြုပ်မဟုတ်ဘူးငန်းပုတ်လို့ခေါ်တဲ့တောကြီးမွေဟာဥရေဒီမွေတွေကလူတွေ့အောင်လိုက်တတ်တာသူ့ဥကိုယူတဲ့လူဆိုရင်အနက်ခံပြီးရောက်ရနေရလိုက်တာငန်းပုတ်မွေကြောင့်ကြားဖို့နားမရှိရမို့အားလုံးပါစပ်အောင်သာရှိနေကြတယ်လုံလုံပောင်ကိုဖို့တဲ့ကျွန်တော်တို့ကဲပါဗျာမင်းတို့တအားမာတယ်တောကြဲကိုဒီလောက်ကြီးမနာကွာနောက်ပြီးတေချာကြည့်ရင်ဥမှာအဆက်ပြောင်းလေပါတယ်ဖို့တရားဒီတိုင်းပြောနေလို့တော့မဖြစ်သေးဘူးလေတခုခုတော့လောက်ရမှာပေါ့ဟုတ်ရမယ်ဦးတန်လုံးဒီကောင်နေကြအောင်စကန်းကလူတွေပါအန္တရာယ်ရှိနေပြီတာဝါနဲ့မဲလုံးကစောက်တရားမရငုံမမဲ့ဖြစ်နေကြတယ်ကိုတာတီလူတွေကိုအခန်းထဲမှာမနေခိုင်းမဲ့အပြင်ကိုထွက်ခိုင်းပြီးကွင်းပြင်မှာပဲနေခိုင်းများဓာရီထုတ်တွေပါစောင်းထားခိုင်းပြီးဘေးပတ်ချာလေးမှာမီးစောက်ဝိုင်းလှုပ်ထားရမယ်ဟိုနှစ်ကောင်မင်းတို့ဝတ်စားတဲ့ချော်မီးရှို့လိုက်မင်းတို့ကိုနန်းကိုရသလောက်ဖျောက်ထားရမယ်ကိုတာတီမှာကျွန်တော်ပြောတဲ့အတိုင်းသူ့လူတွေကိုကွင်းပြက်မှာထွက်နေခိုင်းကတူလောင်ထားတဲ့ထင်းတွေအကုန်ထုတ်စေတယ်။ရိုးမနေတဲ့အရက်မို့ထင်းကအရှံပဲပူစရာမလိုဘူး။လူအပ်တဲ့ပမာဏအထီရတယ်။မိဆက်ဝိုင်းလှုပ်ပြီးတဲ့အခါလူအလုံးအတွင်းကိုဝင်စေလျက်တာဝါနဲ့မင်းလုံးဦးစားများကိုမိရှုပ်ပြီးသူတို့ခဏကိုပေါင်နာမှုန့်များဖြူကလူအုပ်အလယ်မှာနေစေတယ်။ကျွန်ုပ်တွက်စားချက်သာမလွဲပါကငါဘုံမွေကြီးကကျွန်ုပ်တို့လာရလန်းအတိုင်းသူ့ဥယူသွားမဲ့သူရဲ့အနံ့ကိုခံပြီးတော့လိုက်လာမှဖြစ်ရကျွန်တော်တို့ပြန်လာရအရှိဖတ်မှလာမှကျင်းတည်နေတယ်ယခုမွေကိုတက်ရတော့မှမို့ပို့ပြီးတည်ကြစေရန်မွေဦးတလုံးကိုကျွန်တော်တို့လူစုနဲ့ခဝဝေ
အရှိဘရက်မှာမြေပြင်ပေါ်ခွဲထားတဲ့အရှိဘချံကိုမိတောက်တွေပို့ပြီးများစေရန်ထည့်ခိုင်းထားတယ်။ကျွန်တော်မှာရှိဘချံကိုအဓိကဦးတည်ကတောင်းယူมาဖြစ်ပြီးတခြားသူတွေကိုဘေးပတ်လည်ကိုချိန်ခိုင်းထားတယ်။ကျွန်ုပ်တို့လူစုမှာဘယ်သူမှစကားမစုံနိုင်ဘူး။တိတ်ဆိတ်ငြိမ်သက်စွာရှိနေကြတယ်။ညတဖြည်းဖြည်းနက်လာတယ်။စိန်နိုင်ခန့်ရောက်မှကျွန်တော်မြေပြင်ပေါ်မွေဥခွဲထားတဲ့နေရာကိုရှော့တိုက်ရွေးရှားလာတဲ့အရာတစ်ခုမြင်လိုက်ရတယ်။ကျွန်တော်အားလုံးကိုလက်ထောင်ပြရင်အနောက်ကိုဆုတ်ခိုင်းပြီးတနက်ကိုမောင်းတိန်ကမြေပြင်ပေါ်မုတ်ဆိုးဒူးထောက်ထိုင်ချလိုက်တယ်။ငန်းပေါ်ကြီးမှာကျွန်တော်တို့ရှေ့ရဒေါ်သာတကြီးအရှိန်နဲ့ပြေးလာကမိတောင်များနေကိုရောက်တဲ့အခါခနာကိုမတ်လိုက်ရကျွန်တော်မျက်လုံးပြူသွားတယ်။အကြောင်းမှငန်းပေါ်ကြီးကကျွန်တော်တွေးရထက်အကောင်ကြီးရာကြောင့်ဖြစ်ပါတယ်။ယောက်ျားကြီးခြေသလုံးခံကိုခန္ဓာရှိပြီးအပေါ်ကိုမတ်တက်ရက်လိုက်တဲ့အခါလေးဝေကြော်ခံမြင့်နေတာကိုတွေးလိုက်ရပါတယ်။မွေကြီးမျက်လုံးတွေကမိရောင်အောင်မှအခိုးငွေတွေထွက်နေသလားတင်မရကခွက်ထားတဲ့ပပင်းကြီးဟာဒေါသမန်ဟုံဘလောက်ပြင်းထန်နေတယ်လဲကိုဖော်ပြနေပါတယ်ကျွန်တော်မှငန်းပုတ်ကြီးကိုမမိတ်မတုံစိုက်ကြည့်လျက်စိတ်ကိုတင်းညုံထားနေရတယ်မီးတောက်များတာမရှိပါကငန်းပုတ်ကြီးကရက်နေမှာမဟုတ်ဘူးရှေ့တိုးကတခါတည်းပေါက်တက်သွားမှသိကြတယ်နေတယ်ငန်းပုတ်ကြီးလားငါတသက်တလောက်ကြီးတဲ့ငန်းပုတ်ကြီးမမြင်ဘူးပါကွာအသေးကြီးမြင်ရအောင်ကြောက်ဖို့ကောင်းတယ်။ကျွန်ုပ်ကတက်ပြဲမောကြီးချလိုက်မိတယ်။အင်းနေတဲ့ချိန်မှာပဲနှစ်ဖူးမှစီးကြလာတဲ့ချွေးစည်းတွေကိုလက်ဖွားဖြင့်ခက်ကြမ်းကြမ်းပုတ်တုပ်လိုက်တယ်။ငန်းပုတ်မွေကြီးမှာခန္ဓာကိုယ်ရင်းတွေကမိဘုံကြောင့်မြေကြီးပေါ်မှာလာမရတဲ့အခါအမိဖျားကိုအားပြုပြီးခုံလိုက်တယ်။ကျွန်ုပ်ကငန်းပုတ်မွေကြီးဒီလိုလုံမယ်မထင်တာကြောင့်စိတ်လှုပ်ရှားသွားပြီမဲ့အလေးချင်းရတဲ့လက်ကအန်တရရဲ့ကြုံချင်းတတင်းကဆုံးဖြတ်ချက်ဖြင့်ငန်းပုတ်ကောင်ကိုချိန်ရပြက်ခတ်လိုက်တယ်။ကံကောင်းထောင်းမစွာမွေကောင်ကိုတနက်ကြီးစက်ထိမှန်ပြီးဥကောင်းကြီးမွားသွားကကျွန်ုပ်နီးမြေပြင်ပေါ်ပြုတ်ကျလျက်ကိုလုံးကြီးမြေပြင်ပေါ်တွန့်လင်လျက်ရှိနေတယ်။အန်တရကင်းမိမှုအလုံးကိုနေရာကိုပြန်လို့ရပြီ။မွေကိုရောမွေဥကိုရောစားလို့အန်တရမရှိတော့ဘူး။ဆက်ယုံလို့သားတွေကပျော်ရှင်စွာနဲ့မွေကြီးကိုဆွဲယူသွားတယ်။ကျွန်တော်နေမှာဥတန်လုံးကုတာဒီမေလုံးတာဝတာကြံ့နေရခဲ့တယ်။ဖုတည်ရင်မင်းသားတရားထိုင်အတော်ကျိုးရှိမယ်။အသက်ပေးနေကြုံနေရချင်းစိတ်ကိုတည်ငြိမ်အောင်ထားနိုင်တာအတော်ကြီးစိတ်အင်အားကောင်းတယ်။ထိမ့်ချုံနိုင်တယ်။ခက်တာအဲ့ဒါလိုစိတ်တည်ငြိမ်လို့တတော်ဝရဘေးဒုက္ခရောက်ကြရတာ။ဥတန်လုံးကတော့လှုပ်လာပြန်ပြီ။အစောနှစ်ကငန်းမွေကြီးကိုဥတန်လုံးကိုမြေတားပို့ပြီးတော့နှင်ခိုင်းကောင်းမလားတွေးနေတာ။ခွေးကငါ့ကိုတက်နေလား။အနိုင်စကောင်တရားကိုအစစ်တစ်ခုထိရောက်နေသူနဲ့လာနှိုင်းရှင်နေတယ်။ငါအစစ်နဲ့မြစ်တာသွားပွင့်တေးသွားမှာပေါ့။ဥတန်လုံးစကားကြောင့်ကျွန်တော်တို့သဘောကျစွာရှင်မောလိုက်ကြတယ်။ကိုကြီးဖို့တည်းကျွန်တော်နောက်နောက်သူများအတိုက်မြုံကိုမဖျက်ဆီးတော့ပါဘူး။ကျွန်တော်လည်းဂတိပေးပါရယ်။နောက်ဘယ်တော့မှသူများအတိုက်မြုံကိုမဖျက်ဆီးတော့ပါဘူး။တာဝါနဲ့မဲလို့မှကျွန်တော်အနေမဝင့်မရေတိုးကပ်ပြောလာတယ်။အေးအေးကျွန်တော်အတိမြန်လို့မင်းတို့မသေးတာ။ပြောရရင်တေးနေမစစ်သေးဘူးပြောရမှာပဲ။မဆိုးလုံးမဲ့သူလိုက်နာရမယ်စီကံချက်တွေရှိတယ်။ဈေးနဲ့သားကောင်မပြည့်ရအောင်။သားမခွဲသေးတဲ့သားတွေမိခင်မပြည့်ရအောင်။မိခင်ကိုတက်မိရင်တောတဘာဝနားမလည်သေးတဲ့ကောင်လေးတွေဟာသားစားတတော်ဝရလက်ချက်နဲ့အကုန်တီကုန်လို့တလေးဆန်မျိုးလေးတုံးတာပေါ့ကွာ။ကဲကဲကဲအန်ဒီရမရှိတော့ဘူး။ထမင်းသွားစားကြတော့။ဦးတန်လုံးကအိတ်ဆက်မဲ့အဆောင်ထွက်သွားပြီဖြစ်တယ်လို့မင်းလုံးနဲ့တာဝါကလည်းငွေသားချက်ပြုတ်ရင်ပြင်းစင်းတဲ့နေရာထွက်သွားတယ်။ကုတာတီမှာရက်ပလေးနဲ့ဖန်ခွက်တွေကင်ပြီးကျွန်တော်အနည်းကိုရှောင်းလာတယ်။မွေသားမကြက်ခင်တောင်းရင်စောင့်ကြတာပေါ့ကိုဖို့တင်။လောလောဆယ်တော့မွေဥကြော်ခိုင်းထားတယ်။ကျွန်တော်မွေသားမစားအကိုတာတီရာသက်ပံရှောင်းထားတယ်။တဲ့နာမလွဲမရှောင်းတာမှတက်တာ။ပုံဆိုးဖြစ်ပြီးတော့အစားရွေးလာချင်လားကိုဖို့တရ။စီးထတာကိုတာတီရကျွန်တော်ဖေပြောဖို့တယ်။မွေသားမစားသူကမွေအန်တရပြုတ်ခံရတာနေတယ်တဲ့။မွေသားစားသူတခြားမွေတွေကသိရတဲ့။သူတို့အမျိုးနွယ်ကိုစားသူဆိုပြီးအန်တရပြုတ်ကြတယ်ဆိုပဲ။ဒါရှေ့လူကြီးတွေပြောစကားနော်ဟုတ်မဟုတ်ကျွန်တော်လည်းမပြောတတ်ဘူးမောင်ထူးမှာကျွန်တော်တို့အနေရောက်လာတာကြောင့်ကိုတာတီးမှာချက်သားကျော်ယူခိုင်းလိုက်ရချက်သားကျော်ပြန်ရက်တော့ဖြစ်ကြတယ်ဒါနဲ့အစွန်းနကမွေကြီးကအတော်ဒေါသကြီးရပဲကိုဖိုးတေတို့လူအုပ်စုတွေ့ရတော့ရှောင်မသွားဘူးငန်းပုတ်လေးကိုတာတီးတော်ကြီးမွေဟောက်လို့လည်းခေါ်ကြတယ်ကရင်သေးပဲစေကူမရအောင်ဟာအဲ့ဒါလောက်တောင်ပြင်းလာလားမွေပေါက်တယ်ဆိုတာကအစိတ်အိတ်တွေကအစိတ်ရည်ကိုအဆွဲဖျားကိုပို့လိုက်တာအဆွဲဖျားအပေါက်လေးကနေတဆင့်အစိတ်ကိုထုတ်လိုက်တာစေးထုတ်တယ်လို့ပေါ့တခြားအစိတ်ရှိမွေတွေလို့ကရင်အစိတ်30လောက်ပဲထုတ်လွန်နိုင်မယ်မြဲငန်းပုတ်တွေကတစ်ခါပေါက်ရင်
အစိတ်ရေအဆက်30လောက်ထုတ်လွှတ်နိုင်တယ်။ကဲဒီတော့တွေးကြည့်လေ။ကရင်ပဲစေးမိပါမလဲ။ဖေယဖေယအတော်ကြောက်စရာကောင်းနေမွေးပါလား။အစိတ်အားကိုနဲ့မိုက်နေတဲ့မွေးမျိုးပြ။တခြားမို့ရေကလူဒီတိုင်းတွေမလိုက်ဘူးနော်။ဒီကောင်လေးဟာတောင်3လေးလုံးကျော်တဲ့အထိလိုက်တတ်တယ်။ကျွန်ုပ်ကတော့ငန်းဘုတ်ကိုတွေ့ရင်တတ်တယ်။ကျွန်ုပ်တို့တောသူတောင်သားတွေကတောကိုအမိပြုနေရတာလေ။တော်တဲ့ဒီကောင်လေးနဲ့တွေ့ရင်နေရင်ထိုင်ရင်အသက်ပေးကြုံမှာဆိုလို့တတ်တာပါကိုဖိုးတေကြောင့်ဥတ္တမောင်ပြောတော့ဟာကျွန်တော်တားအမွန်းတင်ပြောရဲထင်မိတယ်မိုးဆိုးပွဲနမယပြင်မလွဲဖိုးတေတဲ့အတွေ့အကြုံဘဟုသုတဆုံးနေတောတောင်တဘာဝအခြေအနေကိုမှန်းဆနိုင်တယ်နေမည်ဘဟုသုတဆိုလဲမြမပြည်တခွင်အမဲပြဖူးယုံမကဟိမဝန္တာတိရောက်ဖူးတယ်ခေါင်းဆောင်စိတ်ရှိပြီးအန်ဒီရဲ့ကြုံရင်ရှေးကရင်ဆိုင်တဲ့လူစားမျိုးတဲ့အဲ့လောက်ညွှန်းနေတော့ပူပြောရဲထင်နေတာလက်တွေ့ကြုံမှာသူပြောတာလူနေသေးမှသိရတော့တယ်ကိုတာတရားမြောက်ပြောမှသိပေမဲ့ကျွန်တော်ကအမြောက်ကြိုက်တယ်ဗျမြောက်ပါမလားကိုဖိုးတရားငန်းဘုတ်ကြီးမိဘုံပေါ်ကြော်ပြီးခုန်ထွက်လာတော့ဟာသွားပြီဆိုပြီးတွတ်ထားတာတနက်တန်လင်းကြားလိုက်ရော့ငွေကြီးလဲမြေပေါ်ပြုတ်ကြနေရောတကယ်ပြင်မလွဲပါပဲစကားပြောကြည့်တော့မှအတွေ့ကြုံဘုသူတာလဲစုံမှန်းသိရတယ်ဒါနဲ့လေငွေကိုတက်ရင်ခေါင်းကိုဖြတ်ပြီးမြုပ်ရတယ်ဆိုတာဘာကြောင့်များလဲကိုဖိုးတေသားတော်သိပ္ပံသဘောတရားနဲ့လည်းဆက်ဆက်နေရဲ့ကိုတာဒီငွေရဲ့မျက်လုံးဟာဓာတ်ပုံဖလင်ကွက်လိုအကွက်လေးပေါင်းထောင်ချီပြီးရှိရတဲ့ငွေတကောင်တည်ဆုံးချိန်မှာသူ့ရဲ့နောက်ဆုံးပုံရိပ်တွေကိုမျက်လုံးမှာမှတ်တမ်းဖြင့်အရိပ်ထင်ပြီးကြံ့နေရခဲ့တယ်။တခြားငွေတွေကအဲ့ဒီငွေနာရောက်လာလို့မျက်လုံးကိုကြည့်မိရင်တက်သူရဲ့ပုံရိပ်ကိုမြင်ရတာမို့အဲ့ဒီလိုရန်သူလိုသဘောထားပြီးတွေးတဲ့နေရာမှာပောက်တက်ကြလို့ငွေတက်ပြီးရင်ခေါင်းကိုမြုပ်တက်ကြတာစကားပြောလို့ကောင်းပေမဲ့ညာလဲနဲ့လာပဲကိုဖိုးတေကတဏီကုံတောလဲထားတော့ပြင်းမနေတာကျွန်တော်ကအာမနာတန်းစကားပြောနေမိတယ်ရပါတယ်ကိုတာတေရဲ့ကိစ္စမရှိပါလာကိုဖိုးတေထမင်းသွားစားမယ်ကိုတာတေကကျွန်တော်ကိုအာနာဟန်စကားဆိုရင်ထမင်းချက်တဲ့နေရာရှိစပွဲမှာအောင်တိုးကိုထမင်းခုခိုင်းကမွေသားနဲ့မွေဥလုံးဝမပါရန်မှာကြားနေတယ်မွေသားစားရင်မွေနဲ့ရန်သူဖြစ်နိုင်တာမို့သူလဲမစားတော့ကြောင်းပြောတယ်သူကထမင်းမစားသေးဘူးကျွန်တော်နီးမှထိုင်ကအရက်တလုံးထိုင်တော့ရင်အာမနာရန်စားရင်တဖောဖောပြောနေတယ်။စားတော့ပြီးကျွန်တော်အိမ်ရင်အဆောင်ကိုပြန်ချင်ရှေ့ထီလိုက်ပို့ပေးတယ်။နောက်များလဲကိုဖိုးတေစီကဗဟုသုတစကားတွေထက်ကြားချင်မှသေးတယ်။နောက်နေ့ဆက်ပြောကြမယ်ကိုဖိုးတေကောင်းသောညဖြစ်ပါစေ။ကိုတာတီလည်းညနေထီတောက်မနေပါနဲ့။ကြာလိုက်ကျမ်းမာရေးထိခိုက်လာနိုင်တယ်။ဟုတ်ကဲ့ကိုဖိုးတေကျွန်တော်ကိုဖိုးတေစကားကိုနားထောင်ချင်ပေမဲ့ကျွန်တော်ကချိန်စာမိထားရဗျာ။အိတ်တော့ကိုဖိုးတေကိုတာတီးရမူးနေပြီလားသူလျှို့ဝှက်ထားတဲ့ကိစ္စရဲ့တစုံတစလားမစုံနိုင်အောင်ကျွန်ုပ်နားလည်ရခက်တဲ့စကားတွေကိုပြောကမိကွင်းလုံထိုင်တဲ့နေရာတော့ကအရက်ထိုင်တော့နေတယ်အချိန်အားလည်းည7နာရီခန့်ရှိပြီမို့ကျွန်ုပ်ကအိပ်ရာပေါ်လှည့်ချကစိတ်ကိုဖြေလျှော့လိုက်တယ်တဏီကုံလှူရှားသွားလာရတာကြောင့်ပင်မန်းတဲ့အဖြစ်ထမင်းပိုက်လေးအောင်စားထားတဲ့အတွက်အိပ်ရာပေါ်ခေါင်းချနဲ့တပြိုင်နက်အိပ်ပျော်သွားတယ်လှုပ်ကြပါအောင်လှုပ်ကြပါအောင်ကြောက်စရာမကောင်းဆိုပါကြီးအကောင်ကြီးရောက်နေလို့ထားကြရေးထားကြကြောက်စရာမကောင်းဆိုးပါကြီးရောက်နေလို့ဖိုးတေထထမကောင်းဆိုးပါရောက်လာပြီကျွန်ုပ်မှလူတွေစူညံစွာအောက်ဟစ်တန်ကိုအစပထမအိမ်မက်လို့ထင်နေသေးတယ်ဦးတန်လုံးအတန်ကြာမှာကမကတန်အိမ်ရဘေးမှာတနက်ကိုစမ်းကရင်အဆောင်အောက်ကိုအိမ်မုံဆုံးဝါပြည့်စင်လာခဲ့တယ်ကျွန်ုပ်တို့ညနေရငန်းဘုတ်မွေတားရန်မီးစောင်ဝိုင်းပြုတ်လုထိုင်နေရကိုလူတွေပြေးလွှားသွားကြတယ်မီးများငိမ့်သွားပြီဖြစ်ပေမဲ့လက်နေတမီးရောင်တွေဖြစ်လင်းထိန်နေတယ်ထိုလေမှာကြောက်လန့်စရာမြင်ကွင်းတစ်ခုဟာကျွန်ုပ်ကိုစီးကြုံနေရကျွန်ုပ်မှာအိတ်ချင်နေအမျိုးလုံးတွေပြည့်ကြုံနေကိုတာတီးနဲ့ကြောက်လန့်စရာရုပ်သွင်ရှိတဲ့မကောင်းဆိုးဝါးကောင်လုံးထွေးနေကြခြင်းဖြစ်ပါတယ်ကိုတာတီးမှာအားကောင်းမောင်းတမ်းမှုခံလုံးနေနိုင်ခြင်းဖြစ်တယ်ကိုတာတီးတလည်းမကောင်းဆိုးဝါးကောင်တလည်းလုံးထွေးနေရကိုတာတီးအောက်ရောက်သွားချိန်စက်ရုံမှာရဲတင်းတဲ့လူငယ်တချို့ကဓားလန့်များဖြင့်ဝန်ထိုးခုတ်ကြတယ်ဒါပေမဲ့မကောင်းဆိုးဝါးကောင်ကြီးကနားချင်းဟန်မပြဘူးအားလုံးနောက်ဆုတ်ကြဒါဖုတ်ဝင်နေတာမင်းတို့လက်နဲ့တွေ့နေမရဘူးဖုတ်တရော့ဒီသားနဲ့တက်ကျွန်တော်မှတနက်နဲ့ပြက်ခတ်ရင်ချင်းရွယ်နေရဥတန်လုံးအော်ဟစ်တတိပေးတန်ကြောင့်တနက်ကိုနဘေးမှာတယောက်စီကိုအပ်လိုက်တယ်ဥတန်လုံးပြီးတဲ့ဓမြန်ကိုကန်ကမကောင်းဆိုးဝါးအကောင်ကြီးအပေါ်ရောက်ချင်းကြောကုန်းကိုပြေးထုတ်လိုက်တယ်ဝိုင်းချုပ်ထားချာမချောက်နဲ့ချုပ်ကြလေကွာမင်းတို့ဆရာသေးတာကြည့်ကျင်နေကြလားမကောင်းဆိုးဝါးကြောကုန်းကိုဓားဖြစ်ပြေးထုတ်ရနားကျင်စွာအော်ညိတဲ့နဲ့အတူလက်ပြန်ရိုက်လိုက်ကျွန်ုပ်ခါကိုမကောင်းဆိုးဝါးလက်သေးတွေထိသွားတယ်။ဘေးမှာချင်းနေကြည့်နေဥတန်လုံးမှာမကောင်းဆိုးဝါးကိုဝိုင်းချုံရင်ပြောရင်ပရိတ်ရေဘူးထုတ်ခါပရိတ်ရေပြေပက်ပြန်းနေရ
มะกังสัวมาอัชชาอัตตันจิเพออหิยินถวนกูดาติกูบอมาขวาบีถั่วบีเหยนจูซาเรอุดาติออตันชาเมลงตาวาเนตะชาตอลุงเหรี่มะกังสัวโกวายฉอกกาฉิเล็ดติโกตะยองนะเพ็ดสีกั่นบีเยเปมบอมาปะเล่นลั่นทาจาเรมะกังสัวกาซูชะซออหิยงกันนี่เดโพติอะเต้หุติยองโทอุดันลงสกาตายมะกังสัวเชิญเปอะเต้สีทูเทไลยามะกังสัวจีมานาเจนซวานีหนูเยตะพีพีญิงจาตวาเร มะก้องสัวจีมาหน้าเจนซวานี้หนูเย็นตะพี้พี้ยิงจ่าตัวเลยไอ้น่ะอตาริตะพี้พี้อยีเปียวปุบปากะมะแค่มะเย็ดหน่ายอ๋อนั่นล่ะเจนจ่าอ้าล้อน้อสุบไล่จ่าเลยกูตาดิอฉีนี่ก้าวน่ะละเต้นเนี่ยก้มมิเดอปอยันทันยาริบากูโพดิเยตีลောက်เตะทันยาหมอบ่าวไอ้เสบ่าดาเนี่ยเบยะบะลูดีก้าวนี่ย่องล่ะเลยเปียอะเย็ดต่องนี่ลงเบียวสู่วินฉะล่ะเวจนเราเลยอไกมะคันยังลงถุยตะปုံยิงอะตันกงอ่อนนี่ล่ะ တော်သေးတာပေါ့လူတွေအရောက်မြန်လို့မြမတိုင်းနေနေတထားလဲပါတာပေါ့ကုတာတိရတကယ်အားကားလို့ပဲတကူလုံးသွေးတဲ့တရေကြမှာပြုံးနိုင်ရေနိုင်သေးတယ်မကောင်းဆိုးဝါးလဲတည်ပြီးမို့စက်ရုံမှာလူငယ်တွေဝမ်းမြောက်ဝမ်းသာရှိနေကြတယ်ကျွန်တော်မှာအရေးပြောကြနေရမကောင်းဆိုးဝါးကောင်းနေလျှောက်သွားပြီးကြည့်လိုက်ရတခြားအသားတွေမရှိတော့ပေမဲ့လက်လက်ဆက်ဆက်လူအသေးပေါ်ကျွန်တော်ထုတ်ဆိုင်ထားတဲ့ဓာတ်ရှိနေတာတွေ့လ
ตัวเย่เต้นลงในแผ่นที่ทาร์เร่มาเกาซัวมิวเว่พอดีเย่ถ้าก้าเซมีเอาแลนเซียรูเว่แผ่นที่ไหนนะตัวมวยทาร์เร่เอาแลนเซียเสียดีเลยอ่ะฮะกูด่าดิก้าอยากใจเต้นลงในมาเกาซัวแผ่นที่บีนี่นู้ดีว่าลงตะพุ่งลงทาร์ร่ะอะกูนี่นู้ว่าดูดีอะไรข้างก้าอยากใจแต่ไล่จับยามีแต่ไม่เนี่ยนู้ดีว่าลงหมดแต่ไม่ สบายสบายทำไมยังชาพี่อายุมาลูไม่มาจีเตียวมาดูเอาใจเราไปเชงอาเจ้าในตะเลมเตียวกูตาที่อันนี้ชอบตาไปวันไปกูตัวกายนาเรตมียงเพียทูตัวไหนยะตาที่มามีเพียงบอกคุยจาตัวเลยไม่มาจีกาตัวส่วนเนี่ยตมียงกายงาอายุมาจีโลชิโมยมาเกาสัวกูตัวอยากจะเตเนี่ยแผ่นที่ท่าจางเปล่าเลยเช่นสวยคุยมาจีไปยังจีเนี่ยเลยตะจากว่าไอ้กองเนี่ยแล้วลุงเชลล์พี่กองมันมาเล่าจานเนี่ย ที่ได้แพ้โชคบีย้อนลูกจิ๋วอะไรจากว่ากูที่เลี้ยงมาเล่าจานเนี่ยจะน้องเนี่ยอุตส่าห์ลองพิจารณาดูตาทว่าเนี่ยลุงเอ็มยานาวมาเวนเอาเช่นชูตาเนี่ยเขาตัวเขาทบพี่ยายตัวยายเพ่แม่พี่จะรู้ว่าพี่นี่จ้าเลยกูตาดีอาเทนทานอ่ะจะน้องขมิ้นเอาเสียงยาวปุ๋ยไหมงาเชนิวงาตีบาร์เรปุ๋ยงามเนียร์เอาแต่ที่งามไม่อยู่วิ่งแค่ตัวเสียชีเลยงาพิจารณาเรื่องมิสัยเทียมาไว้ตั้งแต่ลงเต็งตัวว่าใส่จ้ากูตาดี ขมิ้นพาพี่เสียชีเลยกูตาที่มาไปมาตุยรีแต่ละห้องทัวร์ในเราและเชฟพี่อยู่ทาร์เลยลีแต่หาอาพี่ในวิบเชียบไปจะน้องมาดูเอาซูเนวิยาวกูตาที่กูไปชีโคกาวิบยมบอทันใช่ยังจะน้องบางบอกเขาเต็มไปทาร์เลยเต็มตั้งแต่ไหนต่างงานไม่พูดเลยพี่กูตาดีกูตาที่ยังไม่เทมาเดียวสกาจาวจะน้องเอาตรงลงตัวเลยเขาเต็มพูดเลยจะพยายามตัวเลยแล้วมาที่เขาในงานตุยหรอกงานยี่ไหนเนี่ย ที่พ้องส้มีตัวจ้าเต็งหัวเลยไปไหมตรุนี้จะเล่นเสน่ห์อ่ะเล่าลู่จะเล่นเล่าลู่ใหญ่เปล่าละเอาไม่อินน้ำมาในเสวีท้าในเขาตาลูกเอาจะเล่นกว่าตลอดงาก็ตายในในประบาดตลอดตูดาวเปลี่ยนลู่วีโดตาพี่เพี้ยนเนี่ยเขาแต่เพี้ยแค่รับพูดเองงาเปียกงาพ้องไปวินิยาเป็นแม่ลาบาบีขมย่าหมอนี่แม่กูตาดีสกามาเปลี่ยนเนาะงาตีแม่หรือว่ากว่ามาตีเงาลิซายาเรมเมนสีอ่ะเปียกเวงแข่งแค่ละใส่เส้นตัวตลอดข้างซ้ายเลย กูตาที่ลีแต่ดอจีอายอนในวิพีดังเจ้าตัวเสกูจะนอนนักกะกะท่องในยาเลยมีเปลี่ยวอะไรเจงซาลีงามีร้านพูดเองงาอยากจะตัดเดือดอตีสูงในตีวาสีเดะส่งมาเจงซากูตาที่กูตาที่ฮะกูตาที่อยากจะนอนแล้วผมมาแต่เปลี่ยวตัวเก็บวิพีบาร์เลยตัวพ้องเวทายเรียกว่าจะตะกูจะนอนจะอันนั้นไปแต่มันลงกูเปลี่ยวตัวเก็บวิเชื่อเชื่อชี้ยากูแล้วจีมียา ตัวอย่างในตัวเชื่อเพียงเสียงแบบแต่เปล่าในอ่างมีลายใหญ่อายุเชื่อเพียงยองจีเวซ่าเดวิ้งลาบิพี่ป่าเลยตัวที่พ้องเรื่องนี้เป็นเวนเจียงเจ้ามันนักเขียนอายุก้าอายุสูงอจีเดนเซนลงในบาร์เลยประเดี๋ยวนี้เช่นน้อยที่มาเลยจะมาเรียนเช่นนี้สแลงเขามีสาวกุเดนเซปิดออกมาพี่ป่าเลยแล้วก็ลืมอยู่อ่างปีน่าเสน่ห์ตัวเล็กเจ้าสุพยาจีเดมาเลยเช่น